อากุศลโมทนาเดตนากถาณีเนเวพอจาไปแม่ลูกดีลูกอายุอยู่ยาวเนาะดีเราเตียธรรมะเตียธรรมะสุราพุทธะเดตนาเยสุมาดีบาเมยันนี้ถึงอะไรก็มาบ้างตัวเราเนี่ยจุดเราเด็กกูดูเมฆลาดีเด็กตั้งกิกาดานาลูเลยคอยปาดานาลูตั้งกิกาดานาพยานาดานาเนี่ยจูเนี่ยเข้มแต่เกิดทำบุญชีโดอลูสุราตั้งกิกาอลูลูคอยปาลูดูตั้งกิกาอลูเอริตังกิกาอลูสุราทาดานาด้วยจูงไกกาลามาดาเลยปิโลกเวียโดอลูตาดานาสีเดเชิงกาลามาเลยปิโลกเวียโดอลูเอริอลูมิโยโกพยายานาริยาตุโรสวาโรกาอลีอันเนตัมโบทามิโดปิโลกเดตาดานาด้วยอลูเชโลขอเลยปาลูเชโลทาดานาด้วยอลูเชเยวินิสาทานะปิโลกเดเปยาชิอลูดอบ่หมูล่ะลูกเมเสียชิบาหอบมาเรศีรอดะตังฆารอเมียพระเกณฑ์ไกบวาทนาตังฆารอเมียกูดกาธกมาบางตุรกังโนกะมิมิโรสวนหาชิตะเมียวินิสาทานะชิอลูดอหลุดันยะเดดากะยีเยเจยีญ้นขันอายุมจุยาတကယ်အလေးအနက်ကတန်ငါကိုလူရတာပါကိုလူရတာတန်ငါကိုလူရတာအဲ့ဒါအဓိကပဲတိလားအဓိကကတန်ငါကိုလူရတယ်ပါကိုလူရလဲတန်ငါကိုလူရတယ်တန်ငါကိုလူရတယ်အလူတကာထဲမှာတဲ့တန်ကြီးကဒါနအလူဟာတန်ဖို့ရှိဆုံးအလူပဲญาสวาพยาก็ติโลไม่เอ๊ะไอ้นี่เนมาดีกะนี่ตรองานนี่ตังฆาโกหลุยะได้อลูตังฆาโกบาริหลุตะเลเอติสาสีอลูอะตั่วหลุเดบาตั่วหลุโดเอ๊ตังฆาโรดิเมเมมัมมันสินเนยเยเนขันธาทุกข์ขันธ์กิลานะဖြစ်တဲ့အခါမှာလွယ်လွင်းတကူဇမ္မာရေးတွေအတွက်ကုသဖို့အတွက်ပေါ့တတရှောင်ကြည်ဖို့အတွက်အစဉ်ပြေရှုံးမောဖို့အတွက်ကာယီကဒုက္ခစေတ္တိကဒုက္ခတရဏတရဖြစ်ဖို့ကိုမိမိတို့လူရန်နေအဲ့ဒါကဘ누구လူတလဲပုဂ္ဂိုလ်ကိုလူနေတာလားတန်ဃာကိုလူနေတာလားတန်ဃာကိုလူနေတာပါဗျာတန်ဃာကိုလူနေတယ်အင်မတန်ကောင်းဥဒ္ဓိနောသာသနာမှာဘာကုလာဆိုတဲ့မထေရှိပါဘာကုလာမထေရအင်မတန်မှတက်တော်အဖြစ်လဲတရားလျှောက်စေကြော်လောက်နေရပါပါကုလမထေရတက်တော်တော်တော်ရှိတယ်တက်တော်160အဲ့ဒီလောက်နေရရှင်အနန္ဒတို့က120လောက်ရှင်ပါကုလတို့ကတက်တော် 160 လောက်နေရအဲ့ဒီတက်တော် 160 လောက်နေရတဲ့ရှင်ပါကုလမထေရဟာသာသနာတွင်ဝင်ရောက်ပြီးတော့နေတဲ့အဲ့ဒီဘဝမှာသာသနာမှမဟုတ်ဘူးပေါ့အဲ့ဒီဘဝခန္ဓာကိုယ်နဲ့ပတ်သက်တဲ့အိုမေနာမေသေမေဆိုတဲ့ဒီတရားတွေမှာအိုမေဖြစ်ပါလေသေမေဖြစ်တယ်နာမေမဖြစ်ဘူးလေပါမေမဖြစ်ဘူးတော့ပါမေမဖြစ်ပါဘူးဟောစရာကောင်းတယ်နော်ပါပါဘုရားဦးဇင်းတို့ကောင်းနေမလွတ်နိုင်တဲ့ဘေးတွေဟာပရိတန်နေဘေးအိုမေနာမေသေမေသတိဇရာပြာတိမရဏတရား၄မျိုးရှိဘူးလားရှိပါပါဘုရားတဏ္ဍဝရင်ကိုဒုက္ခပေးနေတယ်အကြီးအကျယ်ဒုက္ခပေးနေတာဘာလဲ
นับเดปริตันนี่ดุขะนาฬกุโอยาเรดุขะนาฬกุนาเจกัยเคยยาเรดุขะนาฬกุตียาเรดุขะดุขะยิตัตตวาริมาเป็นมิวชีดตัตตวาริตัตตวาริมาชีดเนาะแต่แม้เช่นบางคนนั้นมาที่มาตรงเขานี่ปริณานี่ดุขะยาเรโอเรดุขะด้วยเอริมาที่หานาเรดุขะด้วยยาบุตรปารุขะด้วยยาฮู้ดิตัวบ้ามันน่าอู้เรดีล่ะขณะนี้มาเดินลูกใบชาเรสุเรโยกาโรชิดาบ่ไม่ยาล่ะเอร่าเราไปยีซาเร่ใบซาเร่เอเชนเน่ตาลีเร่ชิดเนาะเข้าไปละเจเน่หัวหน้ากันนาราดีนากันไก่ดาเคราทงนาเจนาบูราเหนียวนาเตนาเจตาลีรายาราเยนาเอรีนาเจนไก่เคเรโยกาวีดานาอัตเตเตียชาวเซลาวกันเนสไอรีลาวที่บ่ตุมาพิเศษปูพามิโลนิมาเทมาพิเศษตะเลตีเจ้าหญ้าโกติฉินจะนาวะโกญัสวาพะยาก็แลดีมาเทโกมาพะยาทาสนะโรมาเนี่ยเอตระมะเทเด้มานาจินไกเค้เด้โยคะบ่เอริโยคะอัปปาบาฑะบาฑะสรว่าโยคะเว้ยอะไม่ใช่อันเองเนี่ยเราดูโยกะมาชี้เนี่ยพวกกูอีเดือดปีเดียข้ามาเช่นพากูลามาทียาเดเดปรุยาเดรอเช่นพากูลามาทีตัวเราเนี่ยตะขาเดียมาตะยาเดียแล้วก็มาตัวนี้เดียตะยาเดียกูเดี๋ยวมาชุดเดียตะยาเดียแลนไลน์เดี๋ยวช่วยเดียชาวนุยาเดียดีละเอร่าอามาบิโอละอันนี้เลี้ยงลูกมีเงินตัวเขาในจีเซียนบริษัทมุบะดีตนายาขนายาเองโอเมนามเมตีเมสวมชิวละไอ้มาปากุลามาเทจีนารามชิวตีละนาราชิละเอ้นาราจินาไก่ดาเคราทงนาเดนาจัดดากรามชิวเลยตีละไอ้เมไอ้เชนเนี่ยอันนาซาเจนเนี่ยอันนาบอกไปซาลาบอกยีซาลาหรือไปซาลาเลยแล้วเล่นนาราไปเล่นเนาะอยู่ดาบ่าวดาเลยนาลาไปบ่ไม่ยาล่ะเฮ้ไอ้นี่อนาโรชิดาบ่ไม่ยาล่ะเฮ้จินจีจิงเกตัวดาดีอนาชิเดนาวทำเมชาดาบ่ซ้นชาดาบ่ยีชาดาบ่ไอ้นี่ลาไปชิคนงาอุซนุเนอุซนุตรอกาวโนเทนนี่เดนาราจินาไกดาเกราทุ่งนายาลายาลาดาดิชิยาล่ะชิบ่ครับเอ้ตุ้ยดาล่ะတခါတည်းမှာခန္ဓာရဲ့ဖြစ်စဉ်တွေကိုသူတော်ကောင်းတရားအကုန်ဆန့်ကျင်လို့ရတယ်ဒီလားလိုက်နာဖို့တော့လို့တယ်ဘာဖို့လို့တော့လိုက်နာဖို့ပါတယ်ဗျာလိုက်နာဖို့တော့လို့တယ်တခါတည်းမှာသူတော်ကောင်းတွေတရားတော်တွေကိုကြည့်မယ်ဦးဇင်းတို့မဟာဓမ္မပါဠိဇက်မှာကြည့်ကြည့်ရအောင်သူတော်ကောင်းတွေဟိုလိုကြီးမဟောဘဲနဲ့အပြောလေးနဲ့ဟောတာကောင်းတယ်နော်ဟုတ်ပါဘူးကြာကြီးမဟုတ်ဘူးတဏှာကြီးပဲဟောပေးမယ်အဲ့တော့သူတော်ကောင်းတွေကြည့်မယ်မဟာဓမ္မပါဠိဇက်တော်မှာဆိုရင်มหาธรรมบาลาตรุษาลีกาตักกรุปีปัญญาตั้วตินเอริมาปัญญาตินနေတဲ့အချိန်မှာပဲဒိတာပါမောကဆရာရဲ့ตาတယောက်ပြုံးကနေဆိုထသေးဟိုသေးတဲ့အခါကျတော့ငိုလူငိုယိုသူယိုတင်းတင်းကြက်ကြက်တွေပေါ့ရုပ်ရုပ်တဲတဲတွေဖြစ်ကြပညာရှိရဲ့ตาကိုသူကလည်းထူးထူးဆန်းဆန်းနဲ့โจโจเจเจเนี่ยนี่ตูနေတဲ့အဆောင်အားနေပေါ့ရောက်လာဟာဘာတွေပြည့်နေတယ်လဲဆရာလည်းမျက်နှာမကောင်းဆရာကတော်ကလည်းမျက်ရည်တပုတ်ပုတ်ကျောင်းသားတွေကလည်းတော့အုံအုံနဲ့အဲ့ဒါနဲ့နှိစက်ရမေးတာဟေးဘာတွေဖြစ်နေတယ်လဲမေးတယ်နှိစက်တဲ့ပုဂ္ဂိုလ်ကပြောတယ်ဆရာကြီးသာသိသွားလို့กว่าဘုရုသေးွားလားဆရာကြီးသာသိသွားဟေးဆရာကြီးသာသိသွားလို့ဟေ့အသက်ဘယ်လောက်ရှိတယ်လဲ16နှစ်အရွယ်ဘောกว่าဟာမရှိနိုင်လားရှိနိုင်တယ်မရှိနိုင်တဲ့သကလုံးတွေလာမပြောနဲ့တော်ကောင်းနေမှန်ရလားမှန်ပါပါဗျာ
มาดมาบาลามินตาลีเบียวบอันนั้นก็เลยมาสัญญาณเนี่ยอยู่สี่เดียร์ตียาเดียร์สุดาถ้ามาพิจารณาเนี่ยจะก็ลงยีลาเบียวนี่นะให้กับมินตียาดูว่ามันดีอยู่นะมีเลยพาวันจีนเบียวเลยนี่อารมณ์มากุยโดนแล้วมาสั่งมีสั่งโดนแล้วมากุยมีทำให้ดันในตนารูปะดาหราชมหันดาสะกว่าดาหราชกว่าเงเรลุรีเลยตีดัดเด็กกว่าตีเดลุบย่อละล่ะตีดัดเดลุบย่อละล่ะตีดัดเดเวบย่อละลิตีเดลุบย่อละมั่งพูดนะดาหราชเงเรลุรีเลยตีดัดเด็กกว่ามหันดาสะจีเดลุรีเลยตีดัดเด็กกว่าขณะยาละเรตัตตวะเลยมันจีโดเงโดยวยโดละโดอะไรมาคุยชาบูชิมไปยุ่ยตีไหนเนี่ยไม่ดีที่อาตมาบอกไม่น้ำเลยบุล่ะเจ้าบีเนาะเอลูกเจ้าเลยเตียนละไก่หาเรบกูรีเจ้าเลยดูว่าดูไก่หาเรเตียนละไก่หาเรเจ้าเลยดีไหมกับมหาธรรมบาลากันเลยเจ้าเลยฮุบบาร์เลยเตียดีตนาแลจองอะยะเอริอะไตโหเล็กขันมาถ้าเป็นเมถ้าริอ่ะผิดยูผิดเส้นบ่ฮู้บุเด้เราก็นี่ดาลิตั่วถามเนาะฮอบีเนาะถ้าริอ่ะผิดยูผิดเส้นบ่ฮู้บุเด้เอ้อริโกต่อหลั่นรู้ยะเด้ไงๆเนี่ยเปยดาโกต่อหลั่นรู้ยะเด้ပြောจิรู้ပြောเหรอเงี้ยเงี้ยเนี่ยตีดาวตอนนั้นรู้ยากเลยเด้ตุลาคำนี่เขาเห็นเนาะอีเงี้ยเงี้ยเนี่ยตีดาวตอนนั้นรู้ยากเด้แต่ยาดมก็รอเขาบาดเด้ขณะยาเด็กปกติมากุยดอเลมาสั่งมีดีก็เงี้ยดูก็จีดูก็ยืดดูก็ลัดดูก็อามีวันจะได้ปีตันนี่นี่ใครมาก็สาธิมีเรียนรู้ดีบ่อายุเกียร์กรรมเกียร์อุบายเกียร์อุบายสุดก้าวดาริณีမျိုးစုံရှိတယ်ဒါမို့လဲငါကလက်ခံပါတယ်ကွာတဲ့ဒါပေမဲ့ပေတဲ့မှာပေလို့ရအောင်တော်လှန်လို့ရပါတယ်ဟုတ်ပြီเนาะမှန်ပါပါဗျာဒါရှင်းပြတာရှင်းပြတတ်တော့မင်းတို့ပြောတာငါမယုံဘူးကွာမယုံရင်သွားကြည့်ကွာအဲ့ဒါနဲ့တက်သွားတက်သွားတော့ဟုတ်တာပေါ့ဟိုမှာကလဲလျောင်းကြီးเอ๋นี่ตูก็ไม่เห็นผู้ล้างจี้ไล่ลุงไงมาตาไม่เห็นผู้บามาตาแหละลุงไงมาตาไม่เห็นผู้เอ้อนั่นแหละตูเมียริก็งูไล่ไฉ่ไล่วันแหละตูก็ปิ๊ดๆเป็ดแหละอกปัดจี้ไล่ตูเสียตั้วเปียวไล่เสียถ้ามาผิดตาเตยด่ากว่าเตยด่าตอกายောက်นี่บาละสมัยชาฉีได้หลูอ่ะจ้าล่ะโดนี่ดาโกကိုသားသမီးရဲ့မွေကြိုက်ခံပါသူမရေရလာစစ်နေတယ်လို့ဖြစ်တယ်။မှန်ရလား။မှန်ပါပါဗျာ။သားမွေကြိုက်လို့သေးနေလို့တော့ကရောက်နေတယ်။နှစ်ပြည့်ရေလာစစ်နေတော့အပူကနှစ်ခုများတော့စိတ်မတူဘူးလား။တူပါတယ်ဗျာ။အဲအဲအဲ့လိုဖြစ်။ဆရာရဲ့ဟုတ်ကောဟုတ်ရဲ့လားဆရာရဲ့။အဲ့ဒါဘယ်လောက်လဲဆွဆောင်နေกว่า။ဟာဆရာမဖြစ်နိုင်ဘူးနော်။ဆရာသာအိတ်နေတာနေမှာနှိုးပါအောင်။เฮ้ตังเงี้ยท่าตามาอูท่าตามาอูนูเลยอารมณ์ตุจองจิดิกองยูเมียนยูนี่ล่ะไม่ติดตะแกยูนี่ล่ะตุล่ะโกล่ะรู้ยูนี่ล่ะฮะโกยูน่ะโกยูนี่ล่ะโกยูนี่ล่ะตูอ่ะอํานัยตั้วนี่ล่ะมั่นยะล่ะครับตู้เยตะยาก็มั่นนี่ล่ะโกโกอ่ะไล่นามุล้วยนี่ล่ะโกก็อติเนี่ย6กาโหก็อแจ่นเนี่ย6กาပြောจิโกก็ใช่ครับโหบักก็ใช่ครับเอ้อล่ะกว่าล่ะเว้ยตรุก็กางดิหอบนี่เนาะมหาธรรมปาละเมนตาก็อแจ่นเนี่ยบวชล้าน6ดาหอนี่บักก็ดีตาปามอกก็ตะอုပ်ลงก็อติเนี่ยบวชล้าน6ดาเอ้อล่ะกว่าล่ะตรุก็กางดิบากว่าว่าล่ะเลยอัจฉิยะอติยะเปลี่ยนเปลี่ยนบ่อัจฉิยะอติยะเอ๊ะๆไอ้ล่ะเนี่ยอเยจีโลดาบวชมา
ဟုတ်ညီတို့နဲ့တက္ကရာကမတွေတတိထားမဲ့အချက်ကလေးအလက်လေးတွေပြောမလို့နော်ဟုတ်ပြီနော်အဲ့တော့ဓမ္မပါလာလမ်းလျှောက်ခဲ့တာကဘာနဲ့လျှောက်ခဲ့တာဘဝကိုဘယ်လိုလျှောက်တော့အကျင့်နဲ့လျှောက်တာသူလျှောက်တာပုံမှန်တိလားအဲ့တော့လီလာမောင်မောင်ကဆင်ရတတုတ်ရဲ့တအုပ်လုံးကတက္ကရုံကြီးကြီးမှရှိတဲ့လူတွေတော်တော်များများဟာဘာနဲ့လမ်းလျှောက်တာ?သိနေလျှောက်တာ။အဲ့မှာလွဲတာ။လွဲနေတာလွဲနေတာမှန်ရလား?မှန်ပါဗျာ။တယောက်နဲ့တယောက်မညီမျှဘူးဖြစ်နေတာ။အကျင့်နဲ့လမ်းလျှောက်တဲ့ပုဂ္ဂိုလ်ကငငယ်ရွယ်ရွယ်နဲ့သေတဲ့မှသာမမြင်ဘူးဘူး။အသိနဲ့လမ်းလျှောက်တဲ့ပုဂ္ဂိုလ်ကကြီးသောငယ်သောသေတယ်ဆိုတာလက်မခံဘူးလား?မခံပါဘူးဗျာ။လက်မခံဘူးလား?မခံပါဘူးဗျာ။အေးအဲ့ဒါအဲ့ဒါပဲအဲ့ဒီခါကျတော့မာရမဗလာကဟင်းဒါသေးတာမဟုတ်ဘူးဒီဘက်ကအုပ်စုကတကယ်သေးတာအဟုတ်လည်းသေးနေတာမှန်ရလားမှန်ပါပါဘုရားဒီတော့ခဏခဏညင်းနေတော့ဆရာကစဉ်းစားတယ်ပညာရှိဆိုတော့ဒီကလေးယူတာတော့မဟုတ်ဘူးကွာဒီကောင်အဟုတ်ပြောနေတာဒါထူတော်ထူဆန်းတယ်ဒီစကလုံးအရင်ထူဆန်းတယ်အဲ့ဒါနဲ့သူကမေးတယ်ကောင်းလေးမင်းငါတို့ကိုတမဲတကစိတ်ရှင်းရဲ့အောင်နှောက်ရက်နေတာတော့မဟုတ်ဘူးနော်တို့အပူမိနေပါလေဆိုမှမင်းစိတ်နှောက်ရက်ဖြစ်အောင်လုပ်နေတာတော့မဟုတ်လောက်ပါဘူးနော်မတားကြဖဲရိုက်တယ်လို့ပေါ့ပြောကြည့်မတားကြဖဲရိုက်တယ်အရင်တော့ငါပြောတာပါအခုတော့ဟုတ်ဘူးနော်တောင်းရင်ရက်ကောဥက္ကရာကြလို့လာဖမ်းနေတယ်เอ๊ะยินน้องก็တော့มาตาเตโลพะย้ายมีเฮ้ဆိုရင်အင်ဂျင်တွေอ่ะအိုက်စိတ်ဆင်းရဲတယ်လေသိလားမှန်ပါပါကိုယ်အိမ်မှာမตาတိုးတာတက်ဘူးအာကုတ္တဝါတဆင့်တိုးတာဒီကလေးခေကြတော့အဲ့ဒီလိုမဟုတ်မตาတွေဖဲဝိုင်းရှိမှလူစီတာဟုတ်ပါဘာစီတာတော့လူစီတာပါဗျာအဲ့ဒီခံရောအေးအဲ့မตาအိမ်လူစီတယ်ဟမ်ဖဲဝိုင်းတောင်အရက်တောက်တဲ့လူတွေများနေတဲ့အိမ်လူစီတယ်ဆိုတော့အဲ့ဒါဂုံရှိတယ်လားမရှိပါဘူးဗျဟင်းမရှိဘူးလဲပြောတယ်သူတို့ကအဲ့ဒါကိုဂုံယူနေကြတာဟုတ်ရဲ့လားမှန်ပါဘူးဘလောက်ဆိုတော့သူဘုန်းကြီးပြန်ပွဲထဲအဲ့ဘုန်းကြီးပွဲစီတယ်လို့နေတာဘုန်းကြီးပြန်ပါထဲတော့ဟုတ်တယ်ဗျာအဲ့ဒါအဲ့ဘုန်းကြီးပြန်ပါဖြစ်တော့စီပါဗျာစီတယ်လေအာအရက်သမားလဲလာတာပဲဖဲသမားလဲလာတာပဲကိုမီဒီယောချင်မီဒီယောခုနှစ်မီဒီယောလေးမီဒီယောငါးမီဒီယောဂလောက်ကလက်တီယောဂျလုတ်ကလက်တီယောဝါစီကိုလမ်းနေရပဲပြီးရင်ပါပြောတယ်ဟဲ့ဖေယွာဘုန်းကြီးမြတ်တော်တော်စီတာဟာတဲ့ခက်ခက်ကလွဲလုံတာသိလားဘာဖြစ်ကုန်တာအဲခက်လွဲကုန်တာမဟုတ်တဲ့ဘက်မှာအဟုတ်လောက်သွားတာဒီခက်ကမဟုတ်တာနေအကုန်လုံးကိုလက်ခံပြီးတော့အဲ့ဒါတွေဟုတ်တယ်လို့လုံးပြစ်ကုန်ရောဒါဖြစ်တတ်ပါလေစင်သားကြီးလေဒီကလေးခက်ဘူးမှမရှိပဲမတော်အေးစည်စည်လေးတိတ်တိတ်ပုံလေးသွားချလိုက်ရလဲတကြူတာနဲ့အတူတူပါပဲဒါမှမဟုတ်ဘုန်းကြီးပြင်ပြီးတော့အဲ့ဒါလေးရှာလိုက်လဲပြီးတာပါပဲဒါမှမဟုတ်မစီမာကြောက်လို့သိလားအယသမားကိုလည်းသွားခေါ်ရသေးတယ်မတာထားအောင်လာကြအောင်နင်တို့ဘလောက်တိုက်မယ်ဟဲ့ဟိုးကြရင်မြုပ်ပေးမယ်ပုံကိုလည်းဘယ်နှပလင်းပေးမယ်ဟဲ့อ๋อเตียแล้วลูกแล้วก็ไม่เตียอ่ะอมยวีได้คาจะรอแกสินตาจีพุ่งนี้ดูดา5000ถ้าไม่หมด1000พุ่งนี้ดูดาเปล่าดอก1000ครับเนี่ยๆๆพุ่งนี้ดูดาเปล่าดอก1000เอ้ยตะบ้า1000กว่าอานากงเป็นบะนะบ้าดอก1000ครับเปียวๆๆอภิเปียวๆกูตะเล่ลงนี่จ้ะบะนะบ้าดอก10บา10บาบะนะบ้าดอก10บาครับ10บาสุดแล้วบะลอกกုံดอกตะไต้แม่กုံมั้ยเนาะအဘိုးမိလာပွဲလေးထဲတာဘယ်ဘယ်နှထောင်စာလောက်တော့9000စာလောက်ပေးလိုက်မယ်9000စာလောက်ဘယ်လောက်ပေးလိုက်မလဲ9000ပါဗျာအဲကြွားလာတဲ့ကိုတော်တွေကွန်းရယ်ဆလိမ့်ရယ်ဘာလဲနာနာနာတကုဖြောရည်ရယ်ကတ်လိုက်တာ9000ပေးလိုက်အောင်မယ်1000ဖြစ်သွားဦးလား1000ပါဘာဖြစ်သွားတော့1000ဖြစ်သွားဟုတ်ပြီ1000ဖြစ်သွားတော့တသိန်းနဲ့1000ဟာကုတူပဲရှိတယ်အယက်ဖိုးဘာဖိုးတော့အဲမတာပိုက်ခွဲတဲ့ခါကျတော့တခါအရက်တိုက်ပြီးတော့ခွဲခိုင်းရတာတဖိုးဟိုးအရက်တွေကိုပိုက်တဲ့ကိုစောင့်ထိုးထဲရတာတဖိုးဟုတ်ပြီနော်ဟုတ်ပါဘူးဟိုးကျင်းသွားတူတာတဖိုးဟွာတခါလဲလာအောင်လို့တခါလဲဘာလို့ရတယ်လဲရှိတဲ့များဟာတွေပတ်ရှာပြီးတော့ဟိုးဆက်ပြားတွေသွားဖို့လုပ်ပြီးတော့အကုန်လိုက်ကန်တာတဖို
เฮาดิมเจเจมอดิเปเตยัดตองตวายายาละตะโพมั่นยาละอปูริอปูริบ่ยอมรู้บาริโหลอปูริครับเออปูริอปูริเอ้ยไอ้นี่มาครับไอ้นี่มาอปูริถั่วตวาดะอุษาริกะไอ้ห่าริอ่ะปูมญาณีดาไม่มญาอูล่ะครับอ่าตะคาเลยยวนไฉมาပြောดาบาตะกอนไหนป่าบ่าวครับเฮ้ยล่ะเอ้ยပြောจ้ะล่ะไอ้นี่มาจริงแหละတဏ္ဍာရဲ့တက်လာတဲ့အခါကျတော့ဇဝေဇဝါရှိနေတယ်မတဘေးရှားမှာဒီမတာကိုရှားမှာလဲလူကောင်းတယောက်မှမပါဘူးဒီလားအယတ်သမားရှားမှာဒီမတာကိုကျင်းနေဟုတ်ဘလူရှားမှာအယတ်သမားရှားမှာဘလူကရှားမှာတော့အဲ့ဒါဘုန်းကြီးဆယ်ပါးရှားတယ်လားအယတ်သမားရှားတယ်လားဟင်းသိရဲဘူးဒီလားဒါဘုန်းကြီးနေသိမှာအရန်ကြောက်တာအရင်တော့သိရဲတယ်အခုမသိရဲဘူးဒီလားကြောက်တာပါလို့ကြောက်တော့ဆိုရင်ကောင်းတာနည်းနည်းလေးလာမှာမကောင်းတာတွေကကိုယ်ဆွဲတော့မှာအများကြီးဆွဲတော့မှာဟိုမြေကြီးတွေရောက်တဲ့တွေဆွဲမှာအားလေအခုဆိုရင်လေတိတ်မှာအရန်ကြောက်တာသိလားဘာဖြစ်လို့တော့ဆိုစတည်တဲ့အချိန်ကစပြီးတော့အရက်လာထိုးမှာလေတက်တက်လုံးမတောက်တဲ့ဘုံကြီးတေကာမှအဲ့ဒါအရက်ပလင်းလာထိုးထဲတာအဲ့ဘုံကြီးပဲပိုက်တယ်ဟိုဟဲ့ဘာဖြစ်လို့လဲလို့မေးတော့အင်းနဲ့အနတ်မထွက်အောင်ပါတယ်လေနတ်မထွက်အောင်เออๆๆอุดรเจ้ามาเลยอัตถ80จออปู่นี้เดียวฉิตูไงๆอ่ะตูตุ่ยฟูดาเลยตะคูตูပြောတယ်ควายပေါ့အခု80เนี่ย9เนี่ยฉิตายခဏခဏပြောတယ်ဥစဉ်ဘုံဘုံဘာလဲတပည့်တော်เตလို့ရှင်เนาะตีตั่นလေးฉะไปเนาะဘာဖြစ်လို့တော့ဟာတပည့်တော်ตังเกจင်းတရားตะแตလုံးอปู่นี้ဖြစ်เนี่ยနေလာတာအဲ့ဒါဗျာသိကလည်းအခါကြတော့မှတခါတဲ့မတာချင်းတူးပြီးတဲ့လို့တော့ဟိုဘက်ကမတာနဲ့သွားတယ်လို့လူပြိုကြီးနဲ့တချင်းနဲ့သွားပြီးတော့နင်းနေပဲရှားပြီးတော့တွတ်တူအားလို့ခြေထောက်နဲ့အထီးခဏာတယ်တဲ့ဟုတ်ပြီလားအဲ့တော့အပြိုကြီးကုန်သိကသိကမှလူပြိုနဲ့သွားပြီးတော့ခြေထောက်ထိခံရတယ်အဲ့ဒါသူကမကြိုက်ဘူးအဲ့ဒါကြီးကြည့်ကြည့်ပြီးတော့လာလာပြောတာအေးဆိုလိုတာကဘာပြောချင်တယ်လဲလို့မင်းသူတော်ကောင်းနေဘုံကြီးဆိုတာပြောပြအောင်မယ်သူတော်ကောင်းနေဘုန်းကြီးဆိုအရက်မတောက်ဘူးလေတောက်လားတောက်ပါဘူးဟဲ့တက်တလုံးထိုးအရက်မတောက်ပဲနဲ့နေလာတာပြန်လွန်တော်မူတော့80နဲ့9နှစ်ပြည့်တော့အရက်ပလင်းနေပိုက်တဲ့ထိုးထဲတော့ကွာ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 နဲ့စီထွားနေထဲလာကောင်းညာလေးလားကောင်းနေလားလို့ဒီအမျိုးကြီးဒီမှာယောက်ျားနဲ့ထိသလိုဖြစ်နေပြီအဲ့ဒါလေးတွေလည်းတခါတည်းအရင်တတိထားဖို့ကောင်းတဲ့ဟာလေးတွေဟာလုံးနေကြတိုင်းဆိုပြီးတော့ပဲဒါဒီလိုမှမလို့ရင်လည်းမရဘူးဆိုပြီးတော့လူတွေကလုံးနေကြတာမဟုတ်လားမှန်ပါဘူးတေးရှာစဉ်းစားကြည့်နော်တေးတေးရှာရှာလေးစဉ်းစားကြည့်တကယ်လို့အဲ့ဒီပုဂ္ဂိုလ်ဟာသီလအာသမာဓိအာပညာအာကောင်းတဲ့လူဆိုရင်ငရဲအများကြီးကြည့်တယ်ဘုန်းကြီးကတော့အဲ့လိုပဲထင်တယ်မရလားဆာမာတော့မပါဘူးဒါပေမဲ့မတင့်တော့တာတွေတော့မလောက်ရင်အကောင်းဆုံးပဲလောက်အနေနဲ့ဟိုအပြည့်မြန်မြန်မီးရှို့ပလိုက်ပြာတာထည့်ထားလိုက်မထည့်နိုင်လို့ရှိရင်လည်းတခါတည်းအကောင့်အတူလောက်ထားလိုက်အဲ့ဒါပူရှင်းမယ်နဲ့တူတယ်သိလားခုတော့မြင်လဲမြင်စေချင်တယ်တခါတည်းဟာဒီညသေးအခုသေးအခုခေါ်ထိုးတာအဲ့တော့သူများတော့မသိဘူးကိုသေးမှသာကြောက်တာဟုတ်သီလားမသိချင်ဘူးဒါပေမဲ့မသိချင်ဘူးသိလားအဲ့ဒါပါလို့လဲလို့မင်းသင်အဲ့အရက်ပလင်းတွေခွာထိုးထဲမှာကြောက်လို့ဟုတ်ပြီလားခိုင်းရှိပါသေးအပြစ်ပြောတာမဟုတ်ပါဘူးတတိထားဖို့ပြောကြည့်တာပါဘာပြောမလို့တတိထားဖို့ပါမတတ်နိုင်ဘူးဗောအများလို့တော့လဲကိုသေးတော့လဲမိမ့်နေရမှာဗောနော်ဘာလဲလဲမိမ့်နေရမှာပဲလေသူလဲဒီလိုသွားတာကိုလဲဒီလိုသွားတာပြောလို့ပါဘူးအာလောင်းအိုးတဲ့ရောက်မဲ့ဟာလေးကြီးပဲဆိုတော့เออแล้วเบเรยอมมาร้องเนาะเอ๊ะอะห่าเล่นี่แหละตริฐาอล้วยนี่ก็ดีโลเล่นี่ปอไก่ฉิบาเล่ไอ้นี่ก็ย่าတော့อจิ่นอจิ่นเนี่ยပြောมุอกูจิไอ้นี่มาตรอก้องนี่จิธรรมปาลามหาธรรมปาลาก็อจิ่นเนี่ยบวชลั้น6ตาบาเนี่ยลั้น6ตาจิ่นลั้น6ตาฮอดิติตาปามากอุสุก็อติลั้น6ตาเอ้ากว่าล่ะเนาะဒီကနေ့ဦးဇင်းတို့လောကကြီးခစ်ထဲမှာလဲအဲ့ဟာကွာကုန်တာအကျင့်နဲ့လမ်းလျှောက်တဲ့လူနဲ့အသိနဲ့လမ်းလျှောက်တဲ့လူနဲ့နည်းနည်းလေးကွာတယ်သိလားမှန်ပါပါဗျာအကျင့်နဲ့လမ်းလျှောက်တဲ့ပုံကိုယ်တွေဟာ
มาก้าวหน้าดิมันในมียวตุรวาตข้าได้กงเปตัดละฮอบีละไอ้ที่เนี่ยหลานชาวเนี่ยปกุฎิกาเส้นเปลี่ยนปิโยสุบิโยทุชาละป้าเปลี่ยนปิโยให้เราไปรู้ลงเนาะถ้าไม่แม่ล็อกไอ้เปลี่ยนจีดอไอ้ที่เนี่ยหลานชาวดาริยาอแม่ยี่เบลูดูริยาลักขันโกงมาฮอบูละตุรวาก้าวนี่ดามาฮอบูล่ะเส้นซาจีเนาะเอลูกฤาเทวาลูกคนน่ะก็บอกว่าอย่าปลิ้นนี่คว้าโทเรลูกปุ๊ดโซนามาเจ้าลูกโทดาถ้าบ่าดาถ้าไล่พ่อนี่เทวาลูกไอ้พ่อนี่ตะตะลงมาตาอูเตคามาอย่าปลิ้นนี่คว้าโทแท้ล่ะตรุรเขานี่นอกส่วนนี่พ่อนี่เตลูกส่วนမျိုးตมิเนี่ยตะญะเมียนตึกทามล่ะไม่ติดหูเนาะเปียวไม่อยากหูดิทุยัวเสียรออัตเส็จเสร็จจอลาวดีเนี่ยดาเงงๆเนี่ยงဲဖြူดอยัวก็ไกไอ้นี่พ่อนี่เลยนามว่าโอ๋อ่ะเลหัวเลป่าตัวอ่างโหลตะหยอดตะญะละไอ้ไปไล่บ่าวมาตาผัดพี่ดอสุมาเตยโหย่อมยะมุเลอติตมะเนี่ยเลิกฉินลงมาหม่ายะล่ะบาตมะเนี่ยล่ะอติตมะเนี่ยอะกุเมจี้เลยตรอกาวนี่อมยานายดออียะจ้วยเพ็ดกုံนี่บาจ้วยเพ็ดกုံน่ะเอออียะจ้วยเพ็ดกုံเนี่ยอมยานายน่ะโหหม่ายะล่ะเอออะไรนี่ดาลีนี่แหละพ่อพี่น้องอ่ะโหนิสัยอ่ะก็ပြောတာပါအပြစ်ပြောတာမဟုတ်ဘူးတရီလေးထားဖို့ဟာလေးတွေဘာလို့ဖို့တော့တရီထားဖို့အချက်လက်လေးတွေကိုလည်းကြည့်ဓမ္မမလာကသူကအကျင့်နဲ့ချောက်တော့သူကလက်မခံဘူးဒီဘက်ကအသိတမကဟင်းမင်းတီစာတွေကိုမင်းနားမလည်ဘူးလားတဲ့ဒဟရာစမဟန္တာစဒဟရာစกว่าတယ်တင်းတင်းမွေ့မွေ့ပฏิတန်နေယူခိုင်းมาလဲသေးတယ်มหันตาสะเรอัตอยวยจีลามาแล้วเตไนนาเบ้เตชินเตยาสู่ดาตั้มมาจําฉิอูเดอะฉิมยวยเตไนเนตูก็เปลี่ยนပြောเดหุบป่าเดเอริสกาโอเลยลักขันมาเดดาบิเมเอริสกาโออัจเนตอลันโลยะบาเดบาเนตอลันโลยะล่ะนี่รอติตาบามากาเสียหาที่กองပြောတဲ့စကားလုံးนี่อย่างทุซั่นแหละอย่างทุซั่นได้ด้วยจ้ะด่าตูยูด่าแล้วไม่รู้งารู้นอกแช่ไปด่าแล้วไม่รู้เอ๊ะหอบป่ะพี่ดูว่าတော့อัจเจ่นเนทวาลุดีโลผิดทวาล่ะเป้แท้มาเด้กวยดูติติจ๊ะจ๊ะไม่ตีတော့ดีโลเว้ผิดอ่ะล่ะบ่เนาะครับครับหอบพี่หอบพี่เอ้อล่ะเตยว่าล่ะတော့อำมางาตะเป้เยงาตาลีเตยทวาล่ะกว่ายุคตะเยนุ่มแช่เป้เนี่ย60ชอบพญาโยคะเนี่ยตีตั้วไล่ตาดีโลเน่เป้ผุ้ตินจูပြီးတော့ပြီးตั้วဘောအဲ့ဒီစာပနာပွဲလေးပြီးตั้วတိတာပမောက္ခနှလုံးသားထဲမှာตาတော့ကမဖြစ်ဘူးအတိတစ်ခုဝင်လာတာဘာဝင်လာလားအတိတစ်ခုဝင်လာပါတယ်ခင်ဗျာအေးစူးစမ်းမှုတစ်ခုလေးဝင်လာတယ်ငါตาတည်တော့ဒီကောင်ဒီလိုပြောတယ်ဒါထူးဆန်းတယ်အဲ့တော့သူတို့ရောဟုတ်ငါตั้วလိလာအဲ့တော့နေလာမယ်ဆိုတော့တယောက်တည်းသွားမယ်ဘုရုကမှမပြောပြဘူးဒါနဲ့သူတပည့်ကိုခေါ်ရလာမဟာဓမ္မပါလာမင်းလာခဲ့ရောဘာကိစ္စအေးမင်းငါတာဝန်ပေးเสียရှိငါခရီးထွက်မယ်တလကိုတရင်ကြာမယ်အဲ့ဒီလွယ်ကြောင်မင်းဟောဒီပညာရေးပိုင်းဆံရာတွေမင်းဒီတိုက်တိုက်လုံးကိုမင်းတာဝန်ယူပြီးတော့ဖြည့်ရှင်းပေးပါငါတာဝန်နေမင်းတော်နောင်နေအကုန်လောက်ဟာငါခကြီးထွက်ဆရာကြီးလို့တာဝန်လွှဲပေးခဲ့လိုက်အဲ့ဒါနဲ့ဆရာကြီးတယောက်တည်းဘူးမှမပြောဘူးတယောက်တည်းဒီကလေးရဲ့နေထိုင်ရာမဟာဓမ္မပါဠိရွာကိုအရောက်သွားတာပေါ့အရောက်သွားတဲ့ခါကျတော့ရွာရောက်ပေါ့ရွာရောက်တော့ရွာကိုစဝင်လိုက်တာရွာစဝင်လိုက်တဲ့ခါကျတော့ကလေးတယောက်တွေ့တယ်ဟေးကလေးဒီမှာကွာမဟာဓမ္မပါလာဆိုတဲ့တတို့သားလေးရဲ့အဖေအမေတွေရှိတလားသူတို့အိမ်ဗမလဲပြပေးပါကလေးလေးရအရန်လိမ်မာတာပဲဘလို့လိမ်မာတယ်လဲအဲ့ဒီလူကြီးကိုတွေးလိုက်တဲ့အချိန်မှာလက်အုပ်ကလေးရှိတယ်တဲ့ရှင်နှစ်ပတ်ကိုရှေစုံရက်တယ်တဲ့ရှင်နဘတ်ကိုဘယ်လိုရတ်တော့ရှေစုံရက်ပါတယ်ရှေစုံရက်တယ်
ชินบังโกชีตงยับบีดอละอุกะลีชีเดละอุกะลีชีบีดอกางกะลีโกออกโกง่งทาเดเม็ดหลวออกชาเดดาอี้จีเดเนาะอี้จีเดกะลีเลียกะลีเลียเอลุนี่หลบบีดอละอุกะลีชีเดชีสงยับเดกางลีโกออกชาเม็ดหลวออกชาเอลุออกจาบีดอบาบาจีบรุโกเมียด้วยเช่นนั้นเอ๊ะพ่อป้าจีอาวิยาล่ะเอร่าสุพ่อป้าจีมอนเอบีบ่เนาะมอดอมอดาบ่ถ้าสุเองเอร่าสุเองพ่อป้าจีตาตาด่ายีต้ามล่ะยีเอเอลีปีเมเอเวเอเวปิวด่าป้าเวปิวดูเอ๊ยว่าที่ยัดเด็บมายีดีชีด่ากูยีโอลีดีท่าเราไม่ยาล่ะเอร่าข้ามปีดอยู่ยูติดติไปเด้อไปรอเลยๆมาๆยินๆจิๆสะสั่นไปรอมาอมอปี่ตัวรอมายินๆจิๆนี่เนี่ยไล่ไปรอปุ๊ไปเด้ปุ๊ไปเนี่ยกาจะรอเอ๊ะเด้ล่ะเด้สู่รอยัวเนี่ยหลูนี่ก็แลลาจ๋าบ่นะเว้ลาไปรอเอ๊ะเด้โหจิไปรอเอ๊ะเด้เยอะเด้ยั่วจิไปรออยู่ตีจ๋าเลยไงแต่ปกูเนี่ยออกมาท้ายอยู่ๆตีๆนี่อเลละปกูริก็แลตุ๊ดะเงเรปกูริเอ็ดเดะเงเรปกูริก็แลออกมาทายเลเวลปกูริก็แลเลเวลนาลีมากองๆทายมิ่ดอเอไรจี้จ่าสกาลีมีจ่าเลยไม่สวยจี้บะลูเยจอกลาตะเลบ่เอธรรมบาลายะอภิเมริโกตุ้ยชินลุธรรมบาลายะอภิเมริก็แลธรรมบาลายะอภิเมสุราไม่สวยจนนึกดูว่าขมญาบ่ยินจี้จี้ดิเปาะจักไอ้นี่ก็จะรอเปาะจักเองเนี่ยธีดาบางวาก็เสียก็เซ็นซ่าเลยดีหวาซ่าวนยาล่ะอะกုံลงอ่ะยินจี้นี่ล่ะเด้อะกုံลงอ่ะบ่ผิดนี่ล่ะไม่ผิดครับนอกจากกูอะกုံลงอ่ะอยู่ติหมู่ชื่อนี่แหละติล่ะครับซาปินเนี่ยเปาะเองฆารวะตยานิวาตาตยาชื่อนี่แหละหวาผิดนี่ล่ะคารวะอยู่ติตมุปิゅเดนิวาตะเน่งจาหมู่ปิゅเดดิกะนี้เกตุรกองนี่สินตาจิเป็นเนียยาวๆหลูจีหลูจีเดียวกะลำมาลีลุเอ้ยกะลีหลาวดียัวปายัวโดฮะกะลีลำมาอูลำมาอูเอ้เอ้กะลิมิ้นขอล่ะลาบ่าวเฮ้ปွားไล่กวาดอกกวาดตาเลยลุชาห่าจ่านะเว้ยเนาะหอบนี่เนาะพี่แต่คาจะรอกูเอาดอกเอาลงไม่เป็ดปูดีโลเล่าพี่แล้วเอวางาอุบดุดอดียัวมากว่าอุบดุดอบดุชื่อดอชื่อแหละชื่อแหละบ่ติล่ะบ่ติมูครับเนี่ยบ่ติได้ลูกอ่ะติได้ลูกอ๋อชื่อแหละครับเนี่ยโหมาโหมาครับเนี่ยแต่ญูทูปะไล่ล่ะมาเหรอล่ะเออครับเดี๋ยวนี้เราตั้วไล่ป่ะโหอ่ะด่าหญ่นแน่หลุมุโลไม่หญ่นแน่หลุโซแน่แต่เราไม่หญ่นไม่ติเสียงซ้อมนี่ดิล่ะย้ายตั้วบ่เป็ดตั้วล่ะย้ายตั้วล่ะไอ้นี่มาเนี่ยเอ้ออัตตโตจองนี่บาโตจองนี่โตเอ้ออัตตโตจองนี่ตมังกาชังกาจี้หิงไม่ติบุมาเหรอล่ะเล็งๆแน่ๆจี้หิงนัมเบอร์1เอ้ออัตตโตเมอเซนยกตัวมั้ยปี้ยินชั้นตาหมู่ย่อตัวมั้ยหอบมั้ยเนาะปี้ยินตุรกองนี่เนี่ยเวตัวมาไอ้นี่ลั้นจองนี่ดาใบแม้ไอ้นี่ลั้นจองเนี่ยดีกะนี้คืออะกုံลงไม่จิ่นตองน่ะจิ่นตองนี่จ้ะล่ะมั่นยะล่ะอะยังน่ะเหมียวเสียกองน่ะบงว่าโหใต้น่ะเหมียวเสียกองน่ะดาอย่างอติเนี่ยตะคาเตียนมาตั้วได้ลั้นจองนี่ดิหามั่นน่ะတော့มั่นดิอะจิ่นหลอกတော့ไม่เลี้ยงน่ะปูบาละတော့မလေးနဲ့ဘူးကျေးဇူးပါမလေးနဲ့ပါဟုတ်တယ်အဲ့ဒီမှာဒိဋ္ဌပါမောကဆရာစဉ်းစားတယ်ဟာဓမ္မပါလာယောကလူနေလူကြီးသူကြီးကလေးသူနေအကုန်လုံးဟာဃာရဝနိဝါဒတွေရှိတာပဲအဲ့ဒါလေးတစ်ခုသူ့ယွာနဲ့မတူတာလေးတူမြင်သွားတယ်မြင်သွားတော့လေသူ့အင်းအရာသူပြောမယ်ပေါ့ကဲခကြီးရောက်မဆိုင်ပြောရမှာอารณาบาเร่เด้นาเนี่ยมะนาปัวเนี่ยนาบ่เด้
จันโอลายไอ้เจ้าง่ะจันโออาตะกรูปีกะดิดาปอมกะเสียบดูบ่เอ๊ะไม่สวยอีดูเยตาน้องแก่รอ3 4ยะหลอกกะระยะตะเป็ดเนี่ยบ่ยุคตะเย็นเนี่ยโยคะตะคู่จองเตตวาลุนอกแลอาจารย์มาจาไนนาเนี่ยพุ้งตีนจูแก้ไล่ยาบาเดเอ้อตีนจูปี้ดอมาเวอะคูอาจารย์จายาดาบาลุดิตาบอมกะเสียยี้อ่ะตูโกไดลูจีตูจีลาพี่รอดีโลเปียวตรอก้องนี่สินตาจีโกตาทมิอเวมาณีเดเอ้อตาทมิดิโอ้อุชุบเดลูจีตูจีเตียวๆกะได้ไยลาเปียวเองดีโลမျိုးสักกะลุงน่ะเปียวจีปะยาขัดตัวอูล่ะขัดตัวครับอ่าเมยีเนี่ยเม็ดกวนเนี่ยปะยาเนี่ยขัดตัวมาโหว่าบามาเราไม่ผิดปูติล่ะดีนะบามากะเสียจีกะเหมียวนี่เดเตียวอะลุงบามาไม่ผิดปูเสียยี้โหจีเสียยี้อะคณะคณะเปียวတော့อกုံลุงอะวายยีจ่าวายยีเดซอเป็ดเยไม่หู้กูบ่เป็ดเยปิ่ดาเราไม่หู้กูเปียวจ่าล่ะยุ่งมีนี่จ้ะတော့เสียยี้อ่ะပြောเลยไม่ยุ่งรู้ล่ะไอ้หลุมีไอ้หลุมีတော့เสียပြောน่ะกูไม่ยุ่งรู้ไม่หอบป่าวเด้ไม่ผิดไหนน่ะပြောนี่รู้อ่อนออนี่ล่ะเด้ไปแล้วတော့ยังก้าวน่ะเนาะอภิเลี้ไม่ก้าวมุล่ะไม่ยุ่งรู้สุดแต่สักกะลงกูไม่เปียวปูนี่ล่ะไม่ผิดไหนน่ะดิပြောนี่รู้อ่าออပြီးတော့ပြုံးနေကြတာပါအဲ့တော့ဆရာခဏခဏပြောတယ်ခဏခဏပြောတော့ဒီကလေးရဲ့အမိနဲ့ဖေရပြောတယ်ဆရာတဲ့ဆက်မပြောပါနဲ့တဲ့ဝမ်းနေလို့လားတဲ့ဆရာကမဟုတ်ပါဘူးတဲ့ကျွန်တော်တို့ရဲ့မွေးထားတဲ့သားဟာအသက်အရွယ်ငယ်ငယ်နဲ့ဘယ်တော့မှမသေးဘူးဟောဒီတရွာလုံးမှာရှိတဲ့လူတွေအကုန်လုံးဟာငငယ်ရွယ်ရွယ်နဲ့သေတဲ့မသားတရားမှမရှိဘူးလေ။ဟုတ်ပြီလား။ကျွန်တော်တို့ရွာမှာမွေးဖွားတဲ့ပုံကိုယ်တွေမန္တမြဟာအသက်ငငယ်နဲ့သေတာတရားမှမရှိပါဘူးတဲ့။အဲ့ဒါဆရာယုံကြည်အောင်မယုံမရှိနဲ့ဟောဒီမှာအယိုးပေါ့စိတ်ယိုးကြီးပြန်ဒါအတိတ်ပင်အယိုးဖြစ်မှာပါကျွန်တော်တို့သားမဟုတ်ပါဘူးပေါ့။အဲ့ဒီလုံးနဲ့အမျိုးမျိုးဆရာလက်ပြောတရွာလုံးကအမှန်တိုင်းပဲပြောတယ်အဲ့ဒီခါကျတော့နောက်ဆုံးဆရာကလက်ချော့လိုက်ရတာဟုတ်ပါတယ်တဲ့ကျွန်တော်လိမ်ပြောတာပါကျွန်တော်သားလေးသေတော့ဒီလိုဒီเจ้าမလို့ဒီအเจ้าကိုကျွန်တော်စုံသန်းခြင်းလို့အဲ့ဒါလားစပိမာကဒဟရာစမဟန္တာစကြီးသူငယ်သူမွေသေနိုင်တယ်အဲ့ဒါမိတ်ဆွေကြီးတို့ဓမ္မပါလာယွာကတက်တမ်းမရှိပဲနဲ့မသေတာဟာဘာကြောင့်လဲဟုတ်ပြီလားမှန်ပါပါအဲ့လိုမေးတယ်အဲ့တော့ဆရာကဟောတရွာလုံးပုဂ္ဂိုလ်တွေကတော့ဖြစ်တယ်ကျွန်တော်တို့ရွာမှာအကျင့်ကောင်းနေကိုကျင့်လို့ပဲတဲ့ဘာလို့လို့ဟောအကျင့်ကောင်းနေကိုကျင့်လို့ပဲတဲ့ဒီလောက်ပဲဘုန်းကြီးပြောမယ်နော်အေးအကျင့်ကောင်းနေကိုကျင့်သွားတဲ့အတွက်ကြောင့်သူတော်ကောင်းတွေဓမ္မပါဠိရွာမှာလူငယ်မသားဆိုတာရှိတာရှိဘူးတတန်းစေးမှာပဲသေရတာသူတို့ရွာမှာဥပိ္ပစေတကနဲ့သေတာမရှိဘူးငငယ်ရွယ်ရွယ်နဲ့သေတာမရှိဘူးတဲ့တတန်းစေးမှာကိုနေက96ပါတော့ယောဂတစ်ခုခုနဲ့ပဲသေတာတဲ့မှန်ရလားမှန်ပါဟုတ်ပြီဘုန်းကြီးကဘာပြောရှင်းတယ်လဲတခါတည်းမှာသူတို့ကောင်းနေစဉ်းစားကြည့်စပေးမှာလာတဲ့ငငယ်နဲ့သေတယ်ဆိုတာစပေးမှာမရှိဘူးလားအဲ့တော့တရားတော်နဲ့ကြည်ငငယ်နဲ့သေးတာဗာတစ္စာဒုက္ခတစ္စာပဲလေမှန်ရလားအဲဒါမဲ့ငငယ်နဲ့သေးတဲ့ဒုက္ခတစ္စာကိုတွန်းလှန်လို့မရဘူးလားရတယ်သူတော်ကောင်းနေလောက်တဲ့ရင်ရတယ်ဒါဟာမှန်ရလားအဲ့တော့ဒုက္ခတစ္စာကိုပယ်ပြတ်တာမဟုတ်ဘူးအကျင့်ကောင်းရင်အဲ့ဓာတွေကိုတွန်းလှန်လို့ရတယ်ဆိုတာပြောချင်တာမှန်ရလားအေးဒါရမလို့အကျင့်ကောင်းဖို့အင်မတန်အရေးကြီးတယ်ပါကောင်းဖို့လို့အေးအဲ့ဒါလေးပဲအဲ့ဒီခါကျတော့ဒီစင်သားကြီးတရားတော်ခုလဲကြည့်ဘာကုလဘာကုလမတည်ရဥရယ်မေရယ်ပရိသတ်နေယူတယ်ဒါပေမဲ့သူဒီနာလာကျင်တာကြိုက်တာခဲတာထုံတာရတာတင်းတာကြက်တာသူဖြစ်လားမဖြစ်ပါဘူးဗျာနင်းနေမှမဖြစ်ဘူး
เราตุรีนาจินสุดเลยอุตนุเนี่ยอุตนุตัวกางนุลักขันอะไรนาราจินาไก่ด่าเขยเลยสุดเลยนาจินหัวตู้ซ้ำจินตัวอุล่ะซ้ำจินตัวเลยเอร่าพระเจ้าเนื้อลูกไม่เย่คุณเนี่ยอาบโยกันเลยอาจินกางเขยลูกพระกางเขยลูกเออตุรกางอาจินกางเนี่ยหัวยาวอยู่ลูกแล้วอุตนุเนี่ยอุตนุตัวกางเนี่ยที่อาจินกางอยู่ว่าไม่ถึงเนี่ยจีตัวตุรกางเนี่ยแต่เนี่ยอาจินกางยินตะคู่ตาดนามาตั้งมูชีอติชีนี่เด้นับแต่การเราไม่มีดูยาเสียหรอกไม่มีดูกู้เวรเสียหรอกไม่ยาละมีดูกู้เวรเสียหรอกเลยนับแต่การวันจันทร์เสียหรอกเลยนับแต่ต้องการดีอุสังกูตีเท้าหน้าเลยเสียหรอกเลยถ้ามาก็เชิงอาชีพเนี่ยอุตส่าห์โน่นอุตส่าห์โน่นตัวเขาเนี่ยถ้างารู้ยาวอัลลูละขันนะมารู้เบียร์ละเบียร์ที่รู้เทมผู้ประมาทเบียร์ละบ่เดบอดียาวเบียร์ละเนาะถ้าไม่แม้แต่กันนั้นจะรอลูอัตตากูก็หลับชีวิตว่ะแต่แกรู้นะที่พิเดษะดานาจีมชีวูส่วนใหญ่อุตโนเนี่ยอุตโนตัวเขาเนี่ยพิเดษะอัลลูตะคู่ตีแต่อันนี้เนี่ยอุตโนลูกไปกวนชีบามละชีได้บุเอร่าลีตะคู่อันยันทุนสันเนี่ยเนาะน่ารักพิเดษะดานาลูกเว้ยยาองโนตังกิกาดานาเมียวเดพิเดษะพิเศษมาใช่ไหมไม่ใช่ละทีนี้ตัวเราเนี่ยดูคนยาเด็กเบ็ดเสาร์ดีตั้งกี่กะฐานะไทยเด็กเบ็ดเสาร์เช่นนี้ละเอ้ราพี่โอเชนลูกพงศ์เนี่ยลายยองพ่อนะไม่ใช่ละนับแต่เบ็ดเสาร์อัลลูเล่เหมียวเดียนับแต่ตั้งกี่กะฐานะเล่ไทยเด็กเอรินเช่นนับยี่สิบนะฮอบิโนเอร์ดีกูตัวเย่ข้อยี่ห้าဒါကလည်းကမရီပြန်ကြည့်မယ်တမိမိတို့ရဲ့ဆရာသမားကြောင့်ရနှစ်ဝင်းကျင်ရဲ့သူတော်ကောင်းတွေကြောင့်ရသုံးတရားကြီးကိုဖွဲ့စည်းလိုက်တဲ့တန်ဃာတွေရဲ့စေတနာမေတ္တာကြောင့်ဦးဇင်းတို့နဲ့ဦးဇင်းတို့သူတော်ကောင်းတွေဒီကုသိုလ်ကွက်လက်ကလေးကိုဖြည့်ခွင့်မရသွားဘူးလားမရပါဘူးအဲ့တော့ဒီကုသိုလ်တွေကသူများရမှာလားကိုရမှာလားမရပါဘူးဟာအဲ့ဒါဆိုလို့ရှိရင်ဒါကောင်းသောလမ်းကြောင်းတစ်ခုဖြစ်သွားတာမယလာဟုတ်ပြီအဲ့ဒါဆိုရင်အသိလေးပြန်ဖွင့်ဘာကုလမထေဟာမြတ်စွာဘုရားကအဲ့ဒီဧတရက်ပြီးတော့ဘုရားကိုတချို့ချို့တော့တန်ခါတွေကရှောက်မြတ်စွာဘုရားဘာကုလမထေဟာဒီအသက်တရားကြော်နေဘူးကဘုရားရှိနေတဲ့အချိန်တော့သူ့အသက်တရားကြော်နေပြီဒီသက်သန်းတရားကြော်လောက်ထိအပပါတာတဲ့အပဆိုတာအနည်းငယ်ကိုပြောတာဗာရဆိုတာယောဂဒီဘာကုလမထေရတဲ့အနည်းငယ်တော့ယောဂကလေးသေးသေးလေးတော့ဒုက္ခနာမှာဘာလို့မဖြစ်ရတာလဲဖခင်တူလဲခန္ဓာရတာပဲတမဲတော်တို့လဲခန္ဓာရတာပဲတူလဲဒီသင်္ကန်းဝတ်တာပဲတူလဲဒီနေနဲ့ဒီမိုးနဲ့ဒီမြေနဲ့ဒီကြောင်းနဲ့ဒီလောကပေါ်မှာယက်တည်တာမှန်ရလားမှန်ပါဗျာကိုလည်းဒီပေါ်မှာပဲယက်တည်တာဒီဆွန်းနေပဲစားတာဒီเจ้าပေါ်မှာနေတာဒီမြေကြီးပေါ်မှာနေတာဒီရေတွေပဲရှိုးတာအတူတူပဲမဟုတ်ဘူးလားမှန်ပါဗျာဒါပေမဲ့အတူတူရှစ်ပါရဲ့နဲ့တပည့်တော်တို့ကြတော့အမလေးနာလိုက်တာကျင်လိုက်တာကိုက်လိုက်တာခဲလိုက်တာအော့လိုက်တာအန်လိုက်တာဒီပုဂ္ဂိုလ်ကြတော့ဘာဆိုဘာမှမဖြစ်ဘူးအပပါရတဲ့အနေငယ်များတော့ယောဂါတော့မဖြစ်တာဘာကြောင့်လဲဖခင်လို့မြတ်စွာဘုရားကိုဒီလိုဝိုင်းလျှောက်ကြတယ်เนาะမှန်ပါပါဘုရားအဲ့ဒီမှာမြတ်စွာဘုရားတခွန်းနဲ့ပဲပြောတယ်ဘာပြောတယ်လဲဘာမိတ်ပေးတယ်လဲလို့ပဲရှစ်သားတို့တဲ့အဲ့ဒီမှာဘာကုလယဟန်တော်သည်တဲ့ဘေသစ္စအလူနဲ့တန်ဂိကထိုက်တော်အလူကိုလူခွင့်ရလို့ပဲဘာတယ်လဲဘေတ္တဇအလူနဲ့တန်ခိကထိုက်တော်အလူကိုလူခွင့်ရလို့ပဲဒါပဲတရားအဲ့ဟာပြောချင်တာပဲမှန်ရလားဘာတဲ့လဲဘေတ္တဇအလူနဲ့တန်ခိကထိုက်တော်အလူလူခဲလို့ပဲတဲ့မှန်ရလားဒီတော့မရဘူးစောရကထတ်တဲ့အဲ့အကြောင်းအရာလေးသိချင်တယ်ဘုရားတဲ့ပြောပြအောင်မဟောပြအောင်မ
มาเหรอตากูอติเสลุขอล่ะบาเสลุขอเนาะนะเราพุ่งเนี่ยเราอติเสชิชิวินเปียวหลุยินลีเปียวๆเอ้ามาจังแล้วสรเอาหอบบาดิตูอ่ะบวชตะคู่มาอนอมดัตติพยาบ่อนอมดัตติพยาเล็ดแท้ไอ้ฉิ่งน้องอ่ะไอ้บวชมาตูว่าผิดแค่ตะเลปุ๋นน้ําမျိုးมาหลุดว่าผิดปุ๋นน้ําမျိုးมาหลุดผิดแต่คาจารออายังปารมีฎักขันเลยปาบုံยามาเด้ถ้าอย่างมุโล तू ห่าไส้กองเจตนากองရှိတယ်ပုဂ္ဂိုလ်တရားဖြစ်တာဗောနော်အဲ့တော့စိတ်ကောင်းစေတနာကောင်းရှိပြီးတော့ तू ရှင်းစားတယ်ပစ္စည်းဥစ္စာတွေကို तू ကုန်ကြည့်ပစ္စည်းဥစ္စာတွေကြည့်တဲ့ခါကျတော့လောကမှာပစ္စည်းနဲ့အကျင့်နဲ့ဘယ်ဟာအရေးကြီးတယ်လဲ तू မှာအတိအချိသွားပြီကိုပါကရှိသွားပြီတော့အတိအရှိသွားပါဘူးအတိအရှိသွားပြီဖေကောင်းအမေကောင်းတွေဆုံးမပေးပြီဆရာကောင်းသမားကောင်းတွေဆုံးမပေးပြီမိကောင်းဆွေကောင်းတွေကပြောပြပေးပြီဆိုတော့သူ့မှာအတိကောင်းမရှိပါဘူးလားရှိပါပါဘူးဒါပေမဲ့သူကအတိလေးနဲ့ဘဝမရက်သေးဘူးနော်မှန်ပါပါအကျင့်မှာသူကတွဲချင်တာမဟုတ်လားမှန်ပါပါဘာပါတွဲချင်တော့ရှိပါပါဘူးအရေးကြီးတယ်နော်မှန်ပါပါတို့သူတော်ကောင်းတွေလည်းဘုန်းကြီးတို့ရောဦးဇင်းတို့သူတော်ကောင်းတွေရောဘဝရည်တည်တဲ့အခါမှာအတိလေးတစ်ခုနဲ့မပြီးဘူးသိလားမှန်ပါပါအတိနဲ့အကျင့်တွဲပြီးတော့လုပ်ရင်အမတန်တန်ဖိုးရှိတယ်သိလားမှန်ပါပါအဲ့ဒါအတိတော့သိတယ်အကျင့်ကနောက်ကမလိုက်ဘူးဆိုလို့ချင်းရယ်အကိုလို့ချင်းတယ်လို့မဖြစ်နိုင်ဘူးဟုတ်ပြီနော်မှန်ပါပါခိုင်ဟုတ်ပါပြီထားပါတော့အဲ့ဒီခါကျတော့မှ तू ကစဉ်းစားလိုက်တယ်ဩပစ္စည်းဥစ္စာဘလောက်ပဲများများဒီမျက်စိဥစ္စာတွေတော့ငါလိုက်နေရင်အကျင့်မပါပဲနေသွားမယ်အတိရလည်းသိပြီအကျင့်ထဲ့အောင်မှာဒီတော့ငါမလုပ်ရမလဲဒါတွေကိုလူတန်းပေးကန်စွန့်ကျဲပလိုက်မယ်ပြီးရင်ငါယတိယဟန်ပြုတ်မယ်ဗောဒါနဲ့ယတိယဟန်ပြုတ်ပလိုက်ကောယတိယဟန်ပြုတ်ပြီးတော့တော်ကြီးတော်တော်ထဲမှာတွန်းနေတာအဲ့လိုတွန်းနေပြီးတော့နေတော့သူတစ်ပည့်တွေကလည်းတခါမိတ်ဆွေတွေပေါ့တငယ်ချင်းတွေအားလည်းတခါတည်းသူ့လိုပဲယတိယဟန်လိုက်ပြုတ်ကြအောင်အဲ့ဒီတော်ကြီးတွေမှာနေကြအောင်နေတော့သူတို့အကျင့်တရားလေးတွေပေါ့နဲ့နေကြတာပေါ့အကျင့်တရားလေးတွေနဲ့နေတဲ့အချိန်မှာအနောမတ္တိမြတ်စွာဘုရားတန်ဃာတော်တွေနဲ့ဘုရားကတနေ့ကြတော့သဗ္ဗညုတညာနဲ့စဉ်းစားရတာပေါ့စိတ်တော်နဲ့စဉ်းစားပြီးတော့နေတာပေါ့ကြံစီတွေးတော်လိုက်အေးငါเจ้าမနေရတာနဲ့ခဏတရေတမောပေါ့တရေငါအေးအေးကြမ်းကြမ်းလေးတဏှာမှာစိတ်ဉာဏ်မှာသွားနေမယ်ပဲနေရနေတင့်တော်မလဲလို့ဘုရားကဒီလိုသဗ္ဗညုတဉာဏ်နဲ့သူ့ရဲ့ဉာဏ်တော်နဲ့စဉ်းစားလိုက်တဲ့အခါကျတော့ခုနကယသိတွေနေတဲ့တောကြီးကိုတွားတွေ့တွားတွေ့တော့ဘုရားကအဲ့ဒီမှာသွားပြီးတော့နားမယ်ဆိုရင်တန်ဃာတွေခေါ်သွားပြီးတော့အဲ့ဒီမှာခဏသွားနားတာဒီကိစ္စကားနဲ့ပြောတော့အပန်းဖြေတာပေါ့မယလာစိတ်ငြိမ်ပေးတာဘုရားကအဲ့ဒီမှာသွားပြီးတော့တရားဓမ္မနဲ့သွားနေတာအဲ့ဒီမှာဘုရားနဲ့တန်ခါတွေကြွလာတဲ့အခါကျတော့ဒီကိုနဲ့ကပြောတဲ့ယသိဘာကုလလောင်းနေရယသိကဘုရားနဲ့တန်ခါကိုတွေ့သွားတော့တွေ့သွားတဲ့အခါကျတော့သူနိုင်တဲ့ဘက်ကနေစွန်းနိုင်တဲ့ဟာတတိတွေပေါ့တတိတွေခိုးပြီးတော့စွန်းနေလူပေါ့ပြီးတော့နေစရာအကြောင်းလေးတွေဆောက်ပေးပေါ့စသည်ဖြင့်အဲ့ဒါလေးတွေလုပ်ပေးတယ်ဒီဖျားနဲ့တန်ဃာတော်တွေကိုသူအဓိကဘာစောင့်ရှောက်တယ်လဲလို့မေးရင်စီးစောင့်ရှောက်တာလေဘာစောင့်ရှောက်တာစီးစောင့်တာအဲအဓိကအဲ့ဒါပဲเนาะဒီဖျားနဲ့တန်ဃာတော်တွေကျမ်းမာရင်ပြန်နေတဲ့တန်ဃာတော်တွေကိုအမြဲတမ်းစေကုပေးတာလေဘာလိုက်လုပ်ပေးတာစေကုပေးတယ်ဆိုတော့စေးတိုက်တယ်လူနာကိုဂယုစိုက်တယ်ပေါ့မယလာစေအလူတော်လူတာပေါ့ကွယ်ဘာအလူတော်တော့အဲစေအလူတော်လူပေးတာအဲ့ဒီစေအလူတော်လူပေးခဲ့တဲ့ကံကြောင့်အဲ့ဒီကနေစပြီးတော့သူဟာဘဝဘဝဘဝမှာနောက်ဘဝတွေမှာလည်းဒီလိုအလူမျိုးတွေသူလူခွင့်ရတာပဲမှန်ရလားအေးအဲ့ဒီအကျိုးဆက်တွေကြောင့်နဲ့အဲ့ဒီမှာကြည့်သူသည်နံပါတ်၁စေအလူတော်လူလူခွင့်မရဘူးလားရပါပါဘုရားဘာလို့လူခွင့်ရတယ်လဲလို့မေးရင်တန်ခါကိုလူခွင့်ရတာဘာလို့တော့တန်ခါကိုမရပါဘူးအေးအ
ไอ้เนาะซีอัลลูโดอะอธิกาจาเดปิเตสะอัลลูตัวอุสาไปพี่တော့หลุดอ่ะมาล่ะครับครับแล้วတော့กูตันกีกาไถดอตันกาโหหลุดอ่ะไม่เข้ากูล่ะครับเอริอโจจောက်ရှင်บากุละทีเดนาจินဆိုเลยโยคะมาผิดตาเด้มาล่ะครับครับดาเวဒီကနေ့တို့သူတော်ကောင်းတွေလောက်တာဒီတင်းဘေတ္တဆဆိုတော့ဆေးအလူတော်မဖြစ်ဘူးလားဖြစ်ပါတယ်ဗျာနင်းအဲ့ဒီအလူကိုခံသွားတာကပုပ်ကိုလားတန်ခါလားတန်ခါပါဗျာအဲ့ဒါဆိုလို့ချင်းရှင်ပါကုလားတို့ပါရမီဖြည့်တဲ့လမ်းကြောင်းနဲ့တူးမနေဘူးလားတူးနေပါတယ်ဗျာတူးနေအဲ့ဒီသူတော်အကျိုးဒီသူများရမှာလားကိုရမှာလားရပါပါဗျာဟာအဲ့ဒါအဓိကပေါ့မှတ်ရလားမှတ်ပါဒါကဘုန်းကြီးတို့ကပိဋိသောမနတာဖြည့်ရအောင်မှန်ရလားမှန်ပါဗျာအေးဒါရောက်ဒီကလေးတို့သူတော်ကောင်းတွေလှူတဲ့အလူသည်ဘိတ္တဆအလူလည်းတက်ရောက်မှုရှိသလိုတန်ကြီးကထိုက်တော့အလူလည်းမဖြစ်ဘူးလားဖြစ်ပါဗျာအာအင်မတန်ကောင်းတာတန်ကြီးကအလူ5မျိုးရှိတယ်သူတော်ကောင်းတန်ကြီးကအလူ5မျိုးတော့5မျိုးပါဗျာအေးဒါလေးလည်းအရေးကြီးတယ်ဦးဇင်းတို့နဲ့ဦးဇင်းတို့သူတော်ကောင်းတော့တစ်ခါတည်းဘူးမသိပါမသိနဲ့ကက်ကက်ကက်လိုက်ဆိုတန်ကတ္တဒေမတေမဖရာတန်ကတ္တဒေမလေပါနှလုံးသွင်းပြီးပါအာယုံပြုတ်လဲတော့မသိဘူးဆိုတော့ဆိုချလိုက်တာဆိုဘူးလားဆိုပါလားအဲအဲသူများထင်ကြည့်အောင်တော့လောက်တာပဲဟိုဦးဇင်းတို့ဟိုတငယ်ချင်းတယောက်ဟာတာပြောတယ်လို့ပြောပါပြောလဲဆိုတဲ့အခါကျတော့ဘုန်းကြီးတစ်ပါးကိုတဲ့အသက်ကြီးတဲ့ဘုန်းကြီးတစ်ပါးပေါ့တက်ကလည်းကြီးတယ်ဘုန်းကြီးသူအသက်ကြီးမှဘုန်းကြီးဝတ်တာဟိုဦးဇင်းကြီးပေါ့ဦးဇင်းကြီးမရိတ်ကလေးပါလေးတွေရလားစွန်းသားကွန်းသားကြရင်ပြိတ်လေးပါလေးညွတ်နော်စွန်းသားကွန်းသားသွားရင်ပြိတ်ကလေးညွတ်အဲ့ဒါမှစွန်းသားကွန်းသားလေးတွေအစဉ်ပြေမှာပြိတ်ကြီးဆက်တုတ်တုတ်လေးတော့ရအောင်ညွတ်ထားအောင်ဆိုတော့ဦးစင်းရတယ်မဖရားပေါ့အဲ့ဒါနဲ့နေ့တိုင်းပြိတ်ကြီးညွတ်တယ်သမဏဇက်ကွာလေးသူအတရာကိစ္စနုဒေဝတာဓမ္မမူနိရသဒသုဏတုတကမောကတံစာဥကြီးညွတ်အိုင်နာညွတ်တော့အမှန်ပဲတဲ့တိလားဒီပြန်ချခဲ့ဟိုဘက်ရောက်သွားရင်မေ့ပြီအသက်ကြီးပြီဟုတ်ပါကြီးပြီတော့အသက်ကြီးရင်စာတွေပဲဖြစ်ဖြစ်ဘာတွေပဲအကုန်မေ့တာမမေ့တာပစ္စံနဲ့ငယ်ချောင်းပဲမမေ့တာပါတော့အဲပစ္စံလည်းမမေ့ဘူးအသက်ကြီးပြီမယ်လို့တိလားပြီးဟိုငယ်ငယ်အချောင်းတွေအသက်ကြီးမမေ့ဘူးမမေ့တာအဲ့နှစ်ခုပဲရှိတယ်ဘာတော့ပစ္စံရဲ့ငယ်ချိုးငယ်နာတွေပဲအသက်ကြီးသွားပြောအသက်ကြီးတဲ့လူတွေနဲ့သွားထိုင်ဘာပြောမှန်ဖရာတရားကြောင်းပြောမယ်လို့မထင်နဲ့ငယ်ချိုးငင်တာအကုန်ပြောတာဘာပြောတာလဲငယ်ချိုးငင်တာအမလီနင်တို့ငါမပြောချင်ဘူးတို့ငငယ်တော့ဘလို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 ့အကုန်ကပြောတာအကုန်ပြောတာဟိုးငငယ်ရနေပြီးတော့အင်္ဂလိပ်ခေဂျပန်ခေအကုန်ခေအကုန်ကုန်ရောအသက်ကြီးရင်အဲ့နှစ်ခုရတယ်သူမမေ့တာပတ်ဆံရဲ့ငယ်တာရောငငယ်ချောင်းရဲ့ကျန်တာတော့အကုန်မေ့တာပဲအခုဒါပြောလိုက်တာမေ့ဒါပေမဲ့ဦးစင်းရနားအောင်ကြတဲ့ခါကျတော့စွန်သားကွန်သာတွားတိုးစွန်သားကွန်သာတိုးတော့တယောက်နဲ့တယောက်စကားမပြောအားပေါ့စကားမပြောအားတဲ့ခါကျတော့ဘုန်းကြီးတွေကဒီဘက်ကနေပြီးတော့ကိုတော်ကပြိညွတ်တာပေါ့စွန်စားမှာဦးစင်းရဘက်ကထိုင်ပေါ့ဘက်ကထိုင်ညွတ်တယ်ဘာညွတ်တယ်လဲဆိုတဲ့ခါကျတော့ယသနိဗ္ဗာန်ဝန္တော်ယခာနေဝါတတ္တနိဗိတနံပေါ့တမတာတွေရောပေါ့လေဒီလိုညွတ်ညွတ်တော့ဦးစင်းရလည်းငြိမ့်ငြိမ့်မနေဘူးလိုက်ညွတ်တယ်လူရွတ်တယ်လို့ပြီးတော့အတန်ထွက်အောင်ပေါ့အကျေကျေတော့မထွက်ဘူးအေးတဲ့ငါလဲသူရွတ်တယ်လို့သူလဲငါရွတ်တယ်လို့ငါလဲသူရွတ်တယ်လို့သူလဲငါရွတ်တယ်လို့ငါလဲသူရွတ်တယ်လို့သူလဲငါရွတ်တယ်လို့ပါတယ်လေအေးသူပိတ်လေးရတာက तू ကမရဘူးလေမရတော့ခါကျတော့ဟိုကဥတီတဲ့ပုံကိုလောက်ပြီးတော့ငါလဲသူရွတ်တယ်လို့သူလဲငါရွတ်တယ်လို့ငါလဲသူရွတ်တယ်လို့သူလဲငါရွတ်တယ်လို့သူရတဲ့ဟာသူရွတ်တဲ့ခါကျတော့တတတတတတလောက်တော့ဒီကဘုန်းကြီးကစွန်းစားတော့တရားလေးဟောပြီးစွန်းစားတော့မေးတယ်ဦးစင်းပိတ်ရိတ်တည်ရလားဘလို့မေးတာမေးရပါဘူးမရဘူးကိုတော်မရဘူးလဲပြောတယ်ခဏကကိုတော်ဦးစင်းလိုက်ရွတ်နေတာအတန်ကြားတယ်လေကို့အာယုံနဲ့ကိုရွတ်တော့သူဟာဘာရွတ်နေတယ်တော့မသိဘူးလေအတန်တော့ထွက်နေရပဲမဟုတ်ဘူးလားမှတ်ရလားဦးစင်းခဏကပစကတဆွတ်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 နဲ့ရွတ်နေတာမဟုတ်ဘူးလားရွတ်တော့ရွတ်တယ်ကိုတော်အဲ့ဒါပရိတ်တွေမဟုတ်ဘူးလားမဟုတ်ဘူးဘလို့ရွတ်တာလဲငါလဲသူရွတ်တယ်လို့ငါလဲသူရွတ်တယ်လို့သူရွတ်တယ်လို့မင်းနဲ့ငါရွတ်တယ်လို့ပေါ့အဲ့လိုငါရွတ်တာဟုတ်ပြီလားဟင်းဦးစင်းရလည်းမရရင်မရတဲ့အတိုင်းနေတော့အဲ့လိုလည်းဖြစ်ဘူးလေတဲ့
พอกะซ้นซาคนตาเป่นหาเดะหลูเดียปามาปะซะมะลุโลชิงตรุอะแลกูอะเถินจี้มาหมอกูเดตรุอะแลအခုလည်းအဲ့လိုဖြစ်နေပြီသိလားအစဉ်ပြေသွားရင်ပြီးရောဆိုပြီးတော့ကြွားလောက်တာပဲအဲ့အသက်ကြီးလာတဲ့အခါဆိုလိုတာကဘာလဲလို့ပြောရင်သူတော်ကောင်းနေအခုလည်းဦးစင်းတို့သူတော်ကောင်းနေဘုမတိဘာမတိနဲ့တခါတည်းတိတ်လောက်လာတာသိလားလာကတ်ကတ်လိုက်ဆိုသံကတ္တဒေမသံကတ္တဒေမဒေတော်ဒေမချလိုက်တာပဲဘာဒေမရတာတော့အပြစ်မပြောဘူးအပြစ်မပြောဘူးမှန်ရလားအာယုံမြူဟဲ့အာယုံမြူဟဲ့ဆိုတော့ပြုတော့ပြုချလိုက်တာပဲခန္ဓာကစွန့်ရဲ့ဇပွဲရဲ့ထိုင်ကပ်ခံရတဲ့ကိုယ်တော်ရဲ့မတော်မြတ်ဥက္ကုဏညာဆိုချော့ချော့လေးဆိုညအိမ်မက်မက်နေဒုက္ခပြေအောင်မအဲ့လားအာယုံပြုလွဲလို့ပါလွဲလို့တော့တဘောတဘောပြောတာအေးအဲ့တော့ဥပမာပြောပြတာသူကတန်ကြီးကဒါနခုနှစ်မျိုးရှိတယ်သူတော်ကောင်းတယ်ဘယ်နှမျိုးတော့ခုနှစ်မျိုးပါအဲ့ခုနှစ်မျိုးတွေကတမျိုးမျိုးကိုအာယုံပြုပြီးတော့လူရတယ်သိလားနံပါတ်၁ကတဲ့မြတ်စွာဘုရားအမှုထားပြီးတော့ယဟန်ယောက်ျားယဟန်မိမ့်မဟုတ်ပြီနော်မှန်ပါပါဘုရားဘုရားကိုအာယုံမြူပြီးတော့ဘုရားနဲ့ယဟန်တော်တွေဘိက္ခုနီတွေပေါ့မှန်ရလားမှန်ပါပါဘိက္ခုဘိက္ခုနီတွေအဲ့ဒါဘုရားတက်တော်ထင်ရှားရှိရင်ဘုရားနဲ့ဘိက္ခုဘိက္ခုနီကိုအာယုံပြုပြီးတော့လူရတယ်ဘုမဘောကိုလက်တရသင်္ကန်းတစုံပေါ့အဲ့ဒီသင်္ကန်းတစုံကိုခုကိုရွာဘုံကြီးပဲဖြစ်ဖြစ်ကိုပင့်တဲ့ဘုံကြီးပဲဖြစ်ဖြစ်ပဲသူကလိုက်ဆိုခိုင်းတယ်တန်ကတ္တဒေမဆိုရင်ကိုမျက်လုံးလေးကိုตาလေးမှိတ်ထားတယ်သိလားမှန်ပါပါตาကြီးတော့မမှိတ်ထားနဲ့ပေါ့နော်ဒါကြောင့်ဒီဘုံကြီးကသူ့အလူခံမှာကြောက်လို့နေမှာဆိုပြီးတော့ဟွာဖြစ်နေဦးမယ်အဲ့တော့တန်ကတ္တဒေမလို့ဘုံကြီးကမဆိုခိုင်းဘူးလားမှန်ပါပါအဲ့ဒီချိန်ညရင်ကိုလူတဲ့ဆွဲချင်းရဲ့သင်္ကန်းကြီးရဲ့အလိုဆိုခိုင်းတဲ့ဘုံကြီးရဲ့အဲ့ဒါကိုနည်းနည်းမှအာယုံမပြုနဲ့ဟုတ်ပြီလားမှန်ပါဗျာအဲ့ဒါအာယုံပြုလို့မရဘူးဘာအာယုံပြုရမလို့လို့မေးလို့ရှိရင်မိမိရဲ့ဒီတန်ခရဒေမဆိုတဲ့နေရာမှာဖယားရဲ့ယဟန်ယောက်ျားရဲ့ယဟန်မိမရဲ့ဆိုတော့ဒီအာယုံပေါ်ရမယ်သိလားမှန်ပါဗျာအဲ့ဒါကဖယားတတ်တော်ထင်ရှားရှိတဲ့အခါပေါ့မရှိမိမဲ့လို့ဓာတုဓမ္မဥဒိဋ္ဌပရိဘောဂဆိုတဲ့စေတီမရှိဘူးလားရှိပါတယ်ရှိပါတယ်အဲ့တော့ရုပ်ပွားတော်တစ်ခုနဲ့တန်ဃာတွေကိုအာယုံပြုပြီးတော့လှူဖို့ဟုတ်ပြီနော်အဲ့ဒါတန်ကြီးကကိုရီမန်းတဲ့စိတ်အာယုံတစ်ခုတန်ကတ္တဒေမဆိုရင်အဲ့ဒါတစ်ခုထားလို့ရတယ်ဟုတ်ပြီနော်အဲ့ဒီလိုမှမဟုတ်ဘူးဆိုလို့ချင်းဘုရားပရိနိဗ္ဗာန်ဆံပြီးတဲ့နောက်ပိုင်းမှာဆိုရင်နဲ့ယဟန်ယောက်ျားယဟန်မိမ့်မကိုအာယုံပြုရတယ်ပြောကြည့်ပစ္စည်းတစ်ခုကိုလူတဲ့အခါမှာเนาะဘာပဲလူလူအဲ့ဒါကိုအာယုံကျူရတယ်လေเนาะစိတ်ထဲမှာပေါ့တန်ခါးတွေအများကြီးယဟန်ယောက်ျားတွေပေါ့ဘိက္ခုနီတွေအများကြီးယဟန်မိမ့်မတွေပေါ့ဒီခေတ်ဆိုသီလရှင်တွေအများကြီးပေါ့ကွယ်မှားရလားအဲ့တော့ယဟန်တွေကိုရင်လေးအစလို့ယဟန်တွေယဟန်တွေជីជីတိုင်အောင်ယဟန်တွေကိုလည်းမျက်လုံးထဲမှာပေါ်နေရဘိက္ခုနီတွေဘိက္ခုနီမမြင်လဲသီလရှင်တွေအများကြီးကိုနှလုံးသွင်းပြီးတော့အဲ့လိုလှူရတယ်တဲ့ဟုတ်ပြီနော်အဲ့ဒါကနံပါတ်1အာယုံပြုပေါ့နောက်တစ်ခုနံပါတ်3ကယဟန်ယောက်ျားတွေကိုအာယုံပြုရတယ်နံပါတ်3ကယဟန်ယောက်ျားအများကြီးအာယုံပြုရင်မပြုတ်နိုင်မှကြောက်လို့ပြန်ခွဲပေးတာဟုတ်ပြီနော်မှန်ပါဗျာယဟန်ယောက်ျားတွေကိုအာယုံပြုရတယ်တဲ့နံပါတ်3ကနံပါတ်၄ကယဟန်မိမ့်မတွေကိုပဲတိတ္တအာယုံပြုလို့လည်းရတယ်လေသိလားတယောက်တည်းဟိုမဟုတ်အုပ်စုအုပ်စုဘာလို့ပါလဲအုပ်စုဆိုအများကြီးပေါ့မှန်ရလားအဲ့လိုအာယုံပြုလို့ရတယ်နောက်တစ်ခုကတဲ့ယဟန်ယောက်ျားနဲ့ယဟန်မိမ့်မကကိုယ်စလဲပေးလိုက်တဲ့တန်ခါတပါးကိုအာယုံပြုလို့ရတယ်လေတဘောပေါက်လားယဟန်ယောက်ျားနဲ့ယဟန်မိမ့်မကကိုယ်စလဲပေးလိုက်တဲ့တန်ခါဆိုတဲ့နေရာမှာဒီတန်ခါကိုအာယုံပြုတ်ခိုင်းတာမဟုတ်ဘူးအဲ့ဒီဒီပုဂ္ဂိုလ်သည်ယဟန်ယောက်ျားနဲ့ယဟန်မိမ့်မတို့ကအလူခံခွင့်ပြုတ်ပေးတဲ့တန်ခါပါလားလို့အဲ့လိုအသိရှိရမယ်တဲ့သဘောပေါက်လားမှန်ပါပါဗျာသဘောပေါက်လားမှန်ပါပါအဲ့ဆိုရင်ဒီနေရာလေးမှာဘုန်းကြီးတခုတင်ပေးမယ်ကုသိုလ်ရအောင်လို့ပါ။ဘာရအောင်လို့တော့ကုသိုလ်ရအောင်။ဟုတ်တယ်လေ။ပေးတာပေးရဲ့
ดูแต่เราไม่ยากตัวผู้ส่วนจูมันเลวละเส้นอะไรดูตัวเขาเนี่ยยามาเว็บพิบิบมาเว็บพิบิบแล้วพอมาที่ยามาส่วนเนี่ยมันแค่สมบูรณ์เอาละแต่พอดูว่าพิบิบละไม่ยาละไอ้เราขยันเราหาลีนัยดูเราท้าเชียร์เดี๋ยวนี้เดี๋ยวกูลงเส้นท้าเดี๋ยวสั่งยุ้ยท้าเราจะไปลงไหนท้าเรากูลงหมดไม่ยาละพี่เดียขยันใส่กายอยู่เลยดูพออีกว่าผู้แม่กูตัวยาละบ่กูตัวไม่ยาละอาพออีกว่าผู้มาละดิจาเรียอาชีเฮ้ยพออีกไม่ชิวโดดนักกูเนี่ยงักก็แต่ช่วงผู้เดียวมาผู้มาละย้อนหลังชิมาเดียวละวะอ่าพงศ์ยิ่งขึ้นยิ่งชัวร์เราเจนเลยไปดูเบย์มันแต่เดิมมันปู่พงศ์ยังตุลุตได้ดีชัวร์ตัวดีแล้วว่าเห็นเราแต่พงศ์ยิ่งชิมดูเราอ่าชนนั่นนี่เนาะเดียวเดียวไอ้พงศ์ยิ่งขึ้นยิ่งชัวร์ตัวลุงน้องก็พงศ์นี่เสียเบย์พงศ์มันไก่หุ่นดีละตีมาเจ้าลุงอะไรเนาะดูนี่เราพงศ์ยิ่งชิมตัวมันลาวมันลาดอกมันลูลูดอกน้องก็ลูกยังงักก็อ่าใครเอาพงศ์ยาดาวชาวเจ้าท่านเต็มไปท่านเลยพงศ์ยิ่งชีเดลูกแบบพี่ไม่รู้ไอ้เราอุจินตบาร์ทาบอยู่เลยพงยาเดลเลยเนาะอภิเชษมาบอกเลยให้งาตีมามาตีดีเลยอารมณ์มาเลยเดี๋ยวตัวเจ้ามาชีรามาชีรามีรามาโมเป็นเลยชีรารูกแบบมีรานี่ไอ้เราไม่รู้ชีมาเนาะชีเดลูกชีไรบ่เขาเดิมละพงยี่มามาตีดีละตีมีละอาญาคือตัวไม่ได้อภิเชษกวาดตีไปเลยเขาเดิมละพงยี่ชีรารูกไม่ชีเดลูกชีรูเอ้มามาหูล่ะไอ้นี่ไงวันกูรอเดี๋ยวเอ้ยเขาเดี๋ยวไอ้หลับมันเดี๋ยวพวกนี้เลยนี่เต็มไปเลยมานี่เดี๋ยวไอ้เอาหนูเยอะไปได้เลยไอ้เสียรำชิวตัวคอมันเยอะเนี่ยตาลิ้นเล็ดทอดตัวลูกน้าว่ากูรอแง่เดี๋ยวมาดีล่ะทำมาไอ้หนูอุปมาสูรุดังอ่ะผมว่าอย่างนั้นพวกนี้บอกกูกลัวเลยเสียเราดิเสียเราส่งกันไม่ส่งนี่แหละส่งโบนี่ถ้าเราดูยามาเจ้าหน้าที่เนี่ยพงศ์ยี่ลูกที่เราใส่แทบเทียวมาอย่างละตั้งกาชาปีเด็กกูจะเลยตั้งกาลูกที่ลูกอัตติเนี่ยพูดไปยังไงรู้ว่าชาปีอะไรลูกตั้งกาบ่มาอย่างละเอ้ตั้งกาเนี่ยชาปีเราดีมาตาดนาพิบ้าดีมาตั้งกากูซะแต่การกมาเรียกปริยปริเปสุสมาซาดีพิมบ่มาอย่างละไอ้ละลงงานเดี๋ยวลงบุยตั้งกาที่กูรอดีมาชาปีอะไรไม่รู้ละเขาเดี๋ยวเลยพงศ์ยี่ลูกเลยลูกไปตังอาไปชาไปด่าเลยไอ้พงศ์ยี่มากว่ากูไปสั่งไว้มีจ้องสาวเบียร์กว่ากูก้าวหนีด่าเขาเห็นละเขาบุ้งเลยเขาเห็นเราไม่ตีหัวเนาะไอ้พงศ์ยี่จะโดนเลยอะไรตัดตาจะมิวท่าอะไรกว่าไอ้พงศ์ยี่จะโดนเลยไม่เอาละไอ้เราตังอาชาไปด่าป่ะรู้ว่าชาไปด่าไอ้ตังอาชาไปด่าตังอาชาไปเด็กกูโดนลูกใส่เดียไอ้อะไรตียามไอ้ตีละไอ้ที่ตังอาชาไปไล่เด็กตังอากูสเลนี่สุดเลยดีอะไรนั่งลงทุนยาละเนาะเอร่าลีเป็นเช่นนั่งลงทุนนั่นแหละตั้งยี่ห้อกู้ตัวยาละปากู้ตัวยาละฮะลู่ไรยาละนั่งกู้กันอยู่สิมาจ่าเลยอ่ะกู้ว่านั่งลงทุนเลเวอร์ว่าเด็กขาจรอยาเลยจูกันเนเนรียมาไม่เอร่าเออดูเราคำนี้ตีตัวมาอันยาวีบีเดี๋ยวส่วนมาตีชาบูเอามวยมาเต้นกู้เราไม่เดียวมาแต่การีมาตาบลูชามันไม่ดีเขาไม่ละตุ้มยาเจ้ามาเบียดแต่บอกสามีลูกยาเจ้าลีเบียวเหม็นดีนะเอออุจินโนบะมาชีเดะอเมียมาตีเดือไอ้ยาได้เล่นนี่เดะหัวอเมียลาควยเดียลาควยเดียลาควยเดียลาควยไอ้รอน่าสู้อเมียอ๋อนี่กับพิสูจน์ได้ลูกแบบเบียดอเมียตีดอจะแน่ก่อนนี่ดอกเอามาไม่ลาวเอ๊ะย่อลีงั้นไงร้อนเต็มไปแล้วเนาะอยู่ยาวปีเนาะไอ้นามยูเนาะชี้ลายกูเซเป้มีอยู่มันชี้เป็นในแม่เนาะไอ้นามยูเราถ้าลาบีเราหนับูได้เด้อเฮ้ยปนละชีบีเนาะไม่ยากเลยบูละตอนยันเด็กกูไข่หม้อไข่แบบแต่จีเนาะยูซูแม่ลุงชี้เป็นในโอแม่เนาะตัวหาเลยบีโอมาบีไหนพวกนี้เป็นเรื่องตัวเด็ดดีละเป็นเรื่องเสียวตั้งโยเด้อพวกนี้จะขาดตัวเด็ดเป็นเรื่องเสียพวกนี้ไอ้นามจ้าแม่สุดเลยสกโลว่าด้วยจะน่ากงตัวบีลูพาลูกน้องตัวพ่อหนี้ใหม่ตัวด่าเว็บเยอะละอายุใหม่ด่าเว็บลูกอายุใหม่ด่าเว็บไอ้ดอกเบี้ยไม่ละพ่อหนี้พาลูกอายุเยอะละงาลูกไอ้หนังจ้าคืออะไรหมดรู้ลูกปนันนี่ชีวิตเราเช่นนี่ชีวิตเราไอ้หนังจ้าปนันนี่เราน้ำมันตัวเองเลยอเมริกาดีท่าเนาะไม่มาดีท่าหัวดีท่าเดี๋ยวหาดีท่าเลยด่าเว็บนั่นละเยอะนี่ละไอ้ละสิ่งตัวสมัยนี่ละมันรู้เช่นนั้นมาบุไม่ยากมาไม่ยากอะไรละเยอะนี่เดียว
มาแล้วไม่เอาเลยดีเบียร์เนี่ยลาบิ้วตัวเบียร์นี่เนาะเอ้าแล้วใส่ตัวเสียก่อนเนาะตัวดูไม่เนี่ยตัวตัวเบียร์มาแบบกูดูข่ายเอาได้ดีละกูอันไหนกูส่วนมาเพื่อนนี่เนาะไม่พี่เราตาลนาจุดเล่างานเราตัวว่าจะดีท้าตัวมาเลยเอาไม่จะดีท้าลูกอย่างนั้นเลยใส่มาตาเลยดีละไปแล้วเนาะเอ้าเนาะตาเลยเนี่ยลูกไอ้จิ้งของเดียวได้ดีละแต่เราหนูปามส่วนนี้มาเบี้ยวเสียมู้ส่วนเราสามมาด้วยเนี่ยดีละไอ้เราส่วนนี่เนาะจะก้าวมาไปเป็นเนี่ยปามเบี้ยวเดียวมาเบี้ยวยานเนี่ยเนาะหรือมาเบี้ยวเนี่ยเบี้ยวยานของตัวเบี้ยวอะไรดีละไอ้เราก็เบี้ยวเส้นหน้าเบี้ยวอะไรปามเบี้ยวเนี่ยไม่ได้เสียงส่วนนี้ไอ้เราตัวรู้มาเบี้ยวมาไปไล่เนี่ยไปไล่ไอ้สักกะลงหาเลยขนาดไปกูเนี่ยเลยวิ่งดันเขาไปหลุดยาวไปเลยเบี้ยวไม่เนี่ยวันละเบี้ยวสารดีละไอ้มาเบี้ยวเนี่ยเราไปไอ้เราเบี้ยวเบี้ยวละดีละแล้วมันเบี้ยวเช่นเบี้ยวเช่นนี้ตัวเดียวกูว่ากูเก่าเบี้ยวไรบ้างมาไปแค่ไหนอาเซียนตัวไม่หวาดีละกูว่าตัวตัวนี้ตัวไม่หลุดยากูเล่นพงยิ่งตัวดูเอเซียนดีละพงยิ่งไอ้เด็กเราชีวิตไม่มาตัวนี้ท่าเลยไปเดินละด้วยเลยเอองางานนี่ไม่นะเนี่ยเดี๋ยวมาไว้เนี่ยใส่ดาวหวนซาลาพี่ล่ะเอาพี่ล่ะไอ้ชิบาดิดาก็တော့မဟုတ်တာပြောတာပေါ့အဲ့တော့သူတော်ကောင်းนี่ပြောချင်တာကပါလေအဲ့ဒါလေးအဲ့ဒါလေးအဲ့တော့တန်ဃာကရှပေးတယ်တန်ဃာเนาะရန်ယောက်ျားရန်ဘိမာရှပေးတယ်တန်ဃာအဲ့ဒါကိုအာယုံကြည့်ပါအဲ့ဒါမှမဟုတ်ရင်ယဟန်ယောက်ျားကချပေးတဲ့တန်ဃာကိုအာယုံကြည့်ပါအဲ့ဒါမှမဟုတ်ရင်ယဟန်မိန်းမဘက်ကချပေးတဲ့တန်ဃာကိုအာယုံကြည့်ပါတဲ့မှတ်ရလားမှန်ပါဘူးဘယ်နှမျိုးတော့ခုနှမျိုးခုနှမျိုးဘယ်နှမျိုးတော့ခုနှမျိုးပါတဲ့တိတိကျကျခရုတိုင်ခရာနဲ့ယဟန်ယောက်ျားယဟန်မိန်းမတတွဲဟုတ်ပြီနော်ပြီးရင်ဖရာမှာပါယဟန်ယောက်ျားယဟန်မိန်းမတတွဲပြီးရင်ယဟန်ယောက်ျားတတွဲပြီးရင်ယဟန်မိမတတွေပြီးရင်ယဟန်ယောက်ျားယဟန်မိမဆပေးတဲ့တန်ခါတစ်ခုဟုတ်ပြီเนาะတတွေเนาะပြီးရင်ယဟန်ယောက်ျားဘက်ကဆပေးတာကတစ်ခုပြီးရင်ယဟန်မိမဘက်ကဆပေးတာကတစ်ခုမဟုတ်ဘူးလားအားလုံးမဘယ်နှခုတော့အေးအဲ့ဒီ9မျိုးတည်းကတစ်မျိုးမျိုးကိုအာယုံပြုတ်ပြီးတော့လှူရင်အဲ့ဒါတန်ကြီးကဒါနာဖြစ်တယ်ဘာဒါနာဖြစ်တော့ဟုတ်ပြီလားမှန်ပါပါအဲ့ဒါလေးကပါလဲဆိုစိတ်ကလေးပဲเนาะစိတ်ကလေးပဲလှုပ်ပေးလိုက်ရုံပဲပါလေးတော့စိတ်ပါပဲခင်ဗျာတို့ဟောင်းနေစိတ်ကလေးเนี่ยအဲ့ဒါလေးကိုပုံပေါ်ရတာပင်ပန်းလားပင်ပန်းပါခုနှစ်မျိုးပုံပေါ်ခိုင်းတာမဟုတ်ဘူးတစ်မျိုးကိုပုံဖော်ရင်ထိုက်တယ်မှန်ရလားမှန်ပါပါအဲ့တော့အဲ့လိုမဟုတ်ပဲねဒီအာယုံမပြုတ်ပဲねတန်ကတဒေမဆိုရင်အကျိုးတော့ရတယ်နှလုံးသွင်းမှန်မှန်နေတဲ့အတွက်ကြောင့်မို့လို့ပြောတော့ကြည့်ချိုးမပေးဘူးဒါအမှန်ပြောပြတာမှန်ရလားစဉ်းစားကြည့်လေဆိုခိုင်းတာကတန်ကတဒီမှာကိုအာယုံပြုတာကအကက်ခံတဲ့ဘုံကြီးဆိုရင်နည်းနည်းလေးတော့လွယ်နေတယ်ဘာလေးလွယ်နေတာနည်းနည်းလေးလွယ်တာဘာလေးလွယ်တာမှန်တယ်လို့လို့နဲ့လွယ်တယ်မှန်ရလားအေးအဲ့ဒါလေးလည်းဂယုဆိုင်အာယုံမပြုတတ်တော့ပုပ်ကိုဖြစ်သွားတတ်တယ်အာယုံမပြုတတ်ရင်အဲ့တော့တို့သူတော်ကောင်းနေအခုဒါလေးမသိဘူးလားဟုတ်ပြီအခုမိမိတို့လူထားတဲ့တထောင်ပဲလူလူ900ပဲလူလူ1000ပဲလူလူလူချင်းတလားလူအခုဘေးတက်စားမထည့်ဘူးလားအဲ့အလူအာယုံတန်းပြုမှန်ရလားအဲ့တော့တန်ခါကိုအာယုံပြုလိုက်ဘာပါလေဟုတ်ပြီတန်ခါတွေကိုအာယုံပြုလိုက်တန်ခါအုတ်ကြီးကိုမှန်ရလားအဲ့ဒီအုတ်ကြီးကိုအာယုံပြုပြီးတော့မိမိတို့လူတဲ့ဥစ္စာတွေတန်ကတဒေမာဘေးတက်စားဒါနတန်ကတဒေမာလို့အာယုံပြုပြီးလူလိုက်ရင်တကယ်ဘေတ္တစအလူရယ်တန်ကြီးကအလူရယ်မထိုက်သွားဘူးလားအဲ့ဒါဆိုရင်ခုနကဘာကုလအာယုံပြုတယ်လို့ဖြစ်သွားတာရှင်ဘာကုလပြုလုပ်တဲ့ပါရမီဟာအဲ့ဒီပါရမီပဲမှန်ရလားအဲ့ဒီပါရမီပဲအဓိကတော့ချက်ကအဲ့ဒါပဲအဲ့ဒီအဓိကတော့ချက်တွေကနေပြီးတော့တက်လာတဲ့အတွက်ကြောင့်အကျိုးပေးတာအဲ့ဒါပဲတဲ့ဒါကြောင့်လို့မြတ်စွာဘုရားတန်ကြီးဒိဏမဟာပလံပြောကြည့်တန်ကြီးဒိဏမဟာပလံတန်ကြီးတန်ဃာ၌ဒိဏပေးလူတော်အလူတီမဟာပလံများတော်အကျိုးကျေးဇူးရှိတယ်ကောင်းကျိုးတွေအများကြီးပြန်ပေးတာမှန်ရလားအေးအဲ့တော့အဲ့ဒါကအကောင်းဆုံးပဲဒီကနေ့ဘုန်းကြီးတို့တက္ကະကမောင်းကိုသင်ပေးလိုက်တာကအာယုံပြုတ်ပုံနဲ့တန်ဖိုးရှိတော်အလူမဖြစ်ဘူးလားဖြစ်ပါ
เอ้ตอบีบ่เตียสว่าดีแล้วสวยอเส้นไม่เปียอยู่ล่ะมะตอดแล้วน้าปูดาไปผัดติมาเลยบาปูดาผัดติเนาะน้าปูดาไปผัดติเนี่ยไก่บ่งี้อเน่เปลี่ยนชุบมั้ยอะกูขอได้เตียเดิมมานัมเบอร์1ตะกะระกะมาตันกีกะหลูบงมะมะไม่ปูดาไม่ปูดามะมีเปียวจิมั้ยพยาเนี่ยไล่สู่พยาเนี่ยไล่สู่ดิพยาเนี่ยเฮ้ชี้อ่ะตั้วมาล่ะนอกก็ไล่มาล่ะอุดุตั้วมาล่ะตะคาได้เปียวแหมดีหนูนี่တော့อั้นชินပြီးတော့ဖြစ်ရှင်နေပြီบ่ชินပြီးแล้วတော့ဟမ်ပြောမကောင်းဆိုမကောင်းတော့อั้นชินပြီးလေบ่ได้แหละอั้นชินပြီးบ่ได้တော့อั้นชินပြီးแล้วครับบ่ပြောล่ะပြောမကောင်းပြောမကောင်းဆိုမကောင်းတော့บ่ได้တော့อั้นชินเอ้อั้นชินပြီးတယ်ဟုတ်ပြီလားအရင်တော့လေအရင်တော့မဟုတ်ဘူးဟိုးတလောဘုန်းကြီးတို့ဟိုးဘက်ထဲမှာဒီဘက်ထဲမှာတရားတော်ဟောလာတရားတော်ဟောတဲ့ခါကျတော့ဟိုဟာလေးတားလေးစီယုံကြီးလေးဆင်းကြတာပေါ့နော်စီယုံကြီးကလေးကစကားမပြီးဘူးဒီလားကိုကလည်းအဲ့ဒီမှာထိုင်နေတယ်စကားပြောနေကလေးကစကားမပြီးတော့အပြင်ထွက်ပြီးတော့မေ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 ဟိုမှာအန်ချင်ကြီးလာပြီအန်ချင်ကြီးလေးအန်ချင်ကြီးလေးဒီကလေးဘာပြောနေရလဲ။ဘာပြောနေရလဲ။မမေအန်ရှင်မီလေးလာပြီအန်ရှင်မီလေးလာပြီအန်ရှင်မီလေးတဲ့။အဲ့နဲ့ဘုန်းကြီးတေးကြတယ်။အဲ့နဲ့ကလေးဘာပြောနေရလဲဆို။ဘယ်ဟုတ်မှာတော့အန်အန်ဒီလာပြီလို့ပြောတာ။ဘာလဲတော့။အန်အန်ဒီအဲ့ဒါကိုကလေးကဘယ်လိုပြောတော့။ဟုတ်တယ်လို့ပဲနော်။ပါလေလို့ပါလေလို့လို့ကလေးစကားမှန်တယ်လို့ပြောရလေကလေးစကားရယ်ပါစကားရယ်လို့ကလေးစကားရယ်အယူစကားရယ်နောက်တစ်ခုကตายာကုန်းဆရာတော်ရဲ့စကားရယ်ဟုတ်ပါဟုတ်ပါဘုန်းကြီးစကားရယ်အေးတော့ပြောတာတပင်တဲ့ရယ်ဟုတ်ပြီလားဆိုလိုတာကဆိုလိုတာပေါ့အဲ့တော့ဒူတော်ကောင်းနေလားအခုအန်ချင်ပြီနဲ့တူတယ်။မာနဲ့တူတာဟုတ်တယ်တခါလေးကျရင်လေဟာလေးကိုလေကက်ကြီးနဲ့ညှက်ချင်တာနာမကြောင်းလို့သိလား။ကိုစားကိုစား။ဘာစားတော့ကိုစားပါဘူး။ဟုတ်တယ်လေ။ဘာရပါလဲ။ကိုစား။ဟာလေဒါလေးနဲ့လေ။လောက်ခဲ့ရလေ။လူလောက်ခဲ့လား။မှန်ရလား။အဲ့တော့ကိုစားဖုန်းကြီးနည်းနည်းလေးဖဲ့ရှင်တာလေးလားဘာဖြစ်တာတွေးလေးထွက်သွားအောင်ဘာလေးထွက်သွားအောင်လို့ဟုတ်တယ်ပြောမကောင်းဆိုမကောင်းဒီလူတွေခိုင်ရှိပါသေးသူများအကြောင်းမပြောတတ်ပါဘူးစက်မိလို့ဖောက်တယ်ရှာလားရှေ့ရလိုက်မလားနောက်ကလိုက်မလားတဲ့သွားမလားအတူတူသွားမလားဆိုတော့ဘယ်မှလည်းမလုပ်တဲ့ခါကြောင့်ကိုလို့နဲ့ကလည်းနင်တို့ကလေအကျင့်ပါတာနည်းနည်းပဲရှိသေးတာလေဘာလို့အဲ့အကျင့်ကူးနေတာပြေတော့မပြေနေဘူးဒါလားရှေ့ရလည်းမသွားဘူးနောက်ကလည်းမလိုက်ဘူးအတူတူကြတော့လည်းလက်မခံဘူးတနစ်ကျော်ပဲရှိသေးတယ်လေအဲ့အကျင့်မကူးခဲ့နဲ့ဘုန်းကြီးကြောင်းထိုင်တာပြောတာပါဘာလို့တာလို့ဘုန်းကြီးကြောင်းထိုင်တာပြောတာနော်သူများကြောင်းမပါဘူးနော်ခိုင်းခိုင်းအဲ့ဒါဆိုလိုက်ဆိုဖယားနဲ့ဖယားနဲ့တွေ့တယ်မဟုတ်လားပြောကောင်းဆိုကောင်းနဲ့မအံ့ကျင်တော့ပြောမကောင်းဆိုမကောင်းရင်ဘယ်ရလာလားဟုတ်ပါဘူးအေးထားပါတော့ကဲဖယားနဲ့ဖယားနဲ့ယဟန်ယောက်ျားယဟန်ယောက်ျားယဟန်မိမမြတ်ယဟန်မိမအေးယဟန်မိမမြတ်ကိုယဟန်မိမမြတ်ကိုအာယုံပြုရာရှင်အာယုံပြုရာရှင်တန်ဂိကဒါနတမျိုးယဟန်ယောက်ျားယဟန်မိမတို့ကိုอายุปุญญาชินอายุปุญญาชินตังคิกทานะตะเมียวตังคิกทานะตะเมียวยะหันยอกจาโรโกตังคิกทานะตะเมียวอายุปุญญาชินตังคิกทานะตะเมียวตังคิกทานะตะเมียวยะหันเมมาโรโกตังคิกทานะเมียวอายุปุญญาชินอายุปุญญาชินตังค
ิกาทานะตะมิโยยะหันยอกจะยะหันเมมมาโตอิยะหันเมมมาโตอิโกสะเลโกสะเลตังฆาโรโกอาชินอาโยมิยาสิตังคิกทานะตะเมียวยะหันยอกจะโกสะเลโกสะเลตังฆาโกตังฆาโกอาโยมิยาชินอาโยมิยาสิตังคิกทานะตะเมียวยะหันเมมมะโกสะเลโกสะเลตังฆาโกอาชินตังคิกทานะตะเมียวตังคิกทานะอลุปะนะคุโรเอริ9คุเทยาตะคุคุอายุจุวะบอมะทีละရှင်เลดิทานะสัมมาชินโซยะยะหันเมมมะดิอายุจุวิลุเวไลมายาล่ะเอ้กุยินเลดิซ้นดอโซยะยะหันยอกจาดิโกอายุจุวิดอลุเวไลตังคิกทานะไม่ถ่ายพูล่ะไอ้นี่กุญญ์นี้โหญะลงนี้พอပြီးတော့หลุไล่ရင်ปุคคลิกทานะဖြစ်သွားတယ်ปาทานะတော့เอ้ဒီกุญญ์นี้โหဆိုရင်ตังฆาကိုอายุจุล่ะอ๋อมิมิတို့จองแยยวาตังฆาကိုหลุแม้ဥစ္စာဆိုလို့ရှင်ตังฆาတွေကชะပြီးတဲ့ตังฆาပဲตังฆาကိုစလဲပဲလို့အဲ့လိုနှလုံးทွင်းပြီးတော့หลุရမယ်เนาะအဲ့ဒါဆိုရင်တန်ခိကဒါနအကျိုးတွေရတာဘာလို့လူလူရှင်းတာလူအကုန်အကျိုးရတယ်မှန်ရလားဒါဘုန်းကြီးကအာယုံပြုတ်အောင်လို့တင်ပေးတာဘာရအောင်လို့တော့အဲ့တော့လူတိုင်းရဲ့အတူတူအာယုံပြုတ်ကောင်းတော့ဒါအကျင့်လေမှန်ရလားနောက်ဆိုလို့ချင်းအသိလေးပဲဟိုဘုန်းကြီးပဲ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 ဆိုတဲ့အသိနဲ့သွားမှလားအဲ့လိုသွားရင်အဆင်ပြေမလားမပြေဘူးသူတော်ကောင်းနေမှတ်ရလားပြေတော့ပြေတာပေါ့နည်းနည်းလေးတော့လွဲနေတယ်ကုသိုလ်မများဘူးလို့မပြောဘူးတော့အကျိုးမများဘူးလို့ပဲပြောတာဘာမများဘူးတော့အဲအခုသူတော်ကောင်းနေအာယုံပြုတ်ဖို့မတတ်သွားဘူးလားဟုတ်ပြီအဲ့ဒါကတိဖို့ပဲဒါလေးကသူတော်ကောင်းနေတိသွားဖို့မှတ်ရလားပြီးရင်ယနေ့ကိုလူတဲ့အလူဒီဗိတ္တဆအလူထိုက်တယ်လို့တန်ခိကအလူကောမမြဘူးလားအဲအဲ့ဒါကဝမ်းသာဖို့မှတ်ရလားခိုင်းဒီနေ့ချုပ်လေသိရင်သာတဝေါနှလုံးပြောပြအိုးသူတော်ကောင်းတို့သုံးမေးသိသူတော်ကောင်းတို့သည်ဘုံညာဝါကုသိုလ်ကောင်းမှုတွင်ကိုသာလည်းရင်ကရောဟိပြုလုံးလိုက်ကြပါပင်ကုန်တော့ဘုံညာဝါမြှုပ်လို့တဲ့ကုသိုလ်ကောင်းမှုတွင်ကသာလည်းရင်သုံးမေးသင်သူတော်ကောင်းတို့ကိုသုခံလူနာနိဗ္ဗာန်သုံးနှံတော်ချမ်းသာတွေကိုစနေသည့်ပေးစွမ်းနိုင်ပါ၏ရဲ့လို့ဘဂဝါလူနတ်တို့ဇေယျမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်အာဟုကတေတိငောင်းစွာမတွေ့မိန့်ဆိုတော်မူခဲ့ပါ၏တည်း